တတဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တသမ္မာသမ္ဗုဒ္ဓမာတုလံသာတဓမ္မကနုဒ္ဓမံအဘိဝါရိယဘာတိတံအဘိဓမ္မထသင်္ကဟံနမောဗုဒ္ဓာယတိတံနမောဗုဒ္ဓာယတိတံနမောဗုဒ္ဓာယတိတံအယရှိပြေနာ၌ရှိကြကုန်သောအနန္တစัจ java လာအနန္တတတဝါတို့ဘိယံခတိငြိမ်းကြပါစေဒေါသခတိငြိမ်းကြပါစေဆင်းရဲခတိငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေအာရယ၌ရှိကြကုန်သောထေဝံခြင်းအနန္တစัจ java လာအပေဘုံသာအနန္တတတဝါတို့ဘိယံခတိငြိမ်းကြပါစေဒေါသခတိငြိမ်းကြပါစေဆင်းရဲခတိငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေအထေယ၌ရှိကြကုန်သောထေဝံခြင်းအနန္တစัจ java လာအနန္တနတ်မြမာတို့ဘေးရန်ခတိငြိမ်းကြပါစေဒေါသခတိငြိမ်းကြပါစေဆင်းရဲခတိငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေယနေ့အဘိဓမ္မာဒေသနာတော်ကိုနာယူသိကြကြကုန်သောဓမ္မမိတ်ဆွေအပေါင်းတို့နှင့်ဤနေမြေဤဒေသတွင်ရှိကြကုန်သောမြေအပ်မမြေအပ်ပုဂ္ဂိုလ်အပေါင်းတို့သည်လည်းဘေးရန်ခတိငြိမ်းကြပါစေဒေါသခတိငြိမ်းကြပါစေဆင်းရဲခတိငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေသာဓုသာဓုသာဓုအမှန်မိတ်ဆွေများမင်္ဂလာအပေါင်းနဲ့ပြည့်စုံကြပါစေကိုယ်စိတ်နှပြကျမ်းမာချမ်းသာကြပါစေကျွန်တော်တို့ဒီကကြောပထမစဉ်စိတ်ပိုင်းကိုဆွေးနွေးလာတာဟာအခုဆိုရင်အပိုင်း30ကိုရောက်ရှိလာပြီဖြစ်ပါတယ်အဲ့တော့အရင်တစ်ပတ်တုန်းကဓမ္မမိတ်ဆွေများကိုမေးခွန်းလေးတွေပေးခဲ့တာရှိပါတယ်အဲ့ဒီမေးခွန်းလေးတွေကိုမမိတ်ဆွေများမှတ်စုစာအုပ်ထဲမှာပြန်ကြည့်ထားပါဆိုပြီးတော့မှကျွန်တော်တို့မှာခဲ့တာပါဒါကြောင့်မလို့အဲ့ဒီမေးခွန်းလေးတွေကိုနည်းနည်းပြန်ပြီးတော့မှကျွန်တော်တို့အဖြေလေးတိုက်ကြည့်ကြမယ်နော်ပြီးတော့မှသင်ခန်းစာဆက်မှာဖြစ်ပါတယ်အဲ့တော့မိကုံးမှာပထမဦးဆုံးဘုရားဘာသာဝင်တို့ဤပန်းနိုင်ဖြစ်သောနိဗ္ဗာန်ဤသဘောကိုနားလေသမျှရှင်းပြပါဆိုပြီးတော့မှပေးထားတဲ့အတွက်နိဗ္ဗာန်ဤသဘောကိုနားလေသမျှရှင်းပြပါဆိုတဲ့အတွက်ကျွန်တော်တို့ဒီမှာမှတ်စုစာအုပ်စာမျက်နှာ8မှာရှိပါတယ်ပရမတ္ထတရား၄ပါးအဖွင့်ဆိုတာစာမျက်နှာ8မှာဖွင့်ကြည့်ရင်တွေ့ပါမယ်ပရမတ္ထတရား၄ပါးအဖွင့်အဲ့ဒီမှာဘာလဲဆိုတော့မေဖို့တို့ဤအာယုံဖြစ်၍ကံစိတ်ဥရုအာဟာရတရားတို့သည်မပြုပြင်အပ်သောအသင်္ခတအစစ်နိဗ္ဗာန်ဆိုတော့မှနိဗ္ဗာန်ဟာဆိုလို့ရှိရင်ကံစိတ်မေဖို့တို့ရဲ့အာယုံဖြစ်ပါတယ်ကံစိတ်ဥရုအာဟာရတရားတို့နဲ့မပြုပြင်အပ်တဲ့တရားဖြစ်ပါတယ်ဆိုပြီးတော့ဖော်ပြလို့ရပါတယ်နောက်တစ်ခါကျတော့စာမျက်နှာ9မှာနိဗ္ဗာန်ရဲ့
အတိတ်ပဲရှင်းပြထားတာရှိပါတယ်အဲ့တော့နိဗ္ဗာန်ဆိုတာဘဝကြီးဘဝငယ်ကိုချုပ်ဆက်တတ်သောကြောင့်ဝါနဟုဆိုအပ်သောတဏှာမှထွက်မြောက်တတ်သောကြောင့်နဲ့နိဗ္ဗာန်မိပါတယ်တစ်ချက်နောက်တစ်ချက်ကကြတော့ရာဂစသောမိအပေါင်းဤငြိမ်းစေကြောင်းဖြစ်သောကြောင့်နိဗ္ဗာန်မိပါသည်ဆိုအဲ့တော့ရှေ့မှာဆွေးနွေးခဲ့ပါတယ်ပထမတစ်ချက်ကဘာလဲဆိုတော့နိနဲ့ဝါနနဲ့တွဲလိုက်တာနိနဲ့ဝါနနဲ့ကျွန်တော်တို့တွဲလိုက်တဲ့ချိန်ကျနိသည်ထွက်မြောက်ခြင်းဝါနချုပ်ဆက်သူချုပ်ဆက်တတ်တဲ့သူဘယ်သူလဲတဏှာကလည်းဘဝကြီးဘဝငယ်ကိုချုပ်ဆက်တတ်လို့သူဒီလဲဝါနပါပဲเนาะဒါကြောင့်ဝါနဒီတဏှာဒီတဏှာရဲ့လက်ကနေထွက်မြောက်သွားလို့ဒါကြောင့်တဏှာကနေထွက်မြောက်သွားလို့နိဝါနကနေနိဗ္ဗာန်ကနေနိဗ္ဗာန်ဒီလိုဖြစ်ပါမယ်နောက်တစ်ခါကျတော့နောက်တစ်ခုကတိုက်ရိုက်အဓိပ္ပာယ်နိဗ္ဗာန်ဆိုတာငြိမ်းခြင်းလို့ပြောတာပါအဲကြောင့်ယာကစသော7ပါးသောမိတို့ဤငြိမ်းအေးကြောင်းဖြစ်သောကြောင့်ဆိုပြီးတော့မှဖြစ်ပါမယ်အဲ့တော့ဒီပု္ပ္ပစာပြီးသွားတဲ့အချိန်မှာနံပါတ်1အဘိဓမ္မာတုတေတိများမဖြစ်မနေသိထားရမည်ပရမတ်ဤသဘောအဓိပ္ပာယ်ကိုနှစ်နည်းဖော်ပြပါเนาะအဲ့တော့အဲ့ဒီဟာဒီပရမတ်ရဲ့သဘောအဓိပ္ပာယ်ဆိုလို့ရှိရင်ကျွန်တော်တို့ဘယ်မှာပါမလဲဆိုတော့စာမျက်နှာ8မှာပဲရှိပါတယ်ပရမတ်အဓိပ္ပာယ်နဲ့စိတ်အကြောင်းဆိုတဲ့နေရာမှာဖြစ်ပါတယ်စာမျက်နှာ8မှာရှိပါတယ်အဲ့တော့မိမိတို့ဤတဲ့သဘောလက္ခဏာမှမဖောက်ပြန်သောကြောင့်မြတ်သောအတဲ့သဘောသည်ပရမတ်မိဤနောက်တစ်ခါကျတော့မြတ်သောတပ်ပိညုတဉာဏ်ဤကျက်စားရအာယုံဖြစ်သောကြောင့်ပရမတ်မိဤဆိုပြီးတော့မှပရမတ်ရဲ့အဓိပ္ပာယ်ကိုကျွန်တော်တို့ရှင်းပြရမှာဖြစ်ပါတယ်အဲ့တော့ပရမတ်ဆိုတာလေအရင်ကျွန်တော်တို့ဆွေးနွေးခဲ့ပြီးသားပါပရမတ်နဲ့အဋ္ဌနဲ့တွဲတာပရမတ်မြတ်သောအဋ္ဌအနဲ့သဘောဒါကြောင့်မြတ်ချင်းကိုပြန်ပြီးရှင်းပြပေးလို့မိမိရဲ့သဘောမှမဖောက်ပြန်သောကြောင့်မြတ်တယ်အနဲ့သဘောဆိုပြီးတော့မှအဓိပ္ပာယ်ဖွင့်1ဖြစ်ပါတယ်နောက်တစ်ခါအဓိပ္ပာယ်ဖွင့်2မှာကြတော့ပရမနဲ့အဋ္ဌကိုနှစ်ခုခွဲလိုက်တာပရမကမြတ်သောအဋ္ဌကအနဲ့သဘောမြတ်တာကတစ်ခုအနဲ့သဘောကတစ်ခုအဲ့တော့မြတ်တာဒီဘာကိုပြောတာတော့တပ်ပိညုတဉာဏ်ကိုပြောတာအနဲ့သဘောဆိုတာဘာပြောတာတော့အဲ့ဒီဉာဏ်နဲ့ကျက်စားရတဲ့အာယုန်တွေကိုပြောတာဒါကြောင့်မလို့တပ်ပိညုတဉာဏ်ဤကျက်စားရအာယုန်ဆိုပြီးတော့မှအဲ့ဒီလိုကျွန်တော်တို့ပရမတ်ရဲ့အဓိပ္ပာယ်ထွက်မှာဖြစ်ပါတယ်နောက်တစ်ခါနံပါတ်3ဖောက်ပြန်တတ်သောကြောင့်ရုပ်ဟုဆိုရ၌တဲ့ရုပ်ဖောက်ပြန်ပုံကိုလည်းရှင်းပြပါအဲ့တော့ရုပ်ဆိုတာဘာလဲလို့မေးတာမဟုတ်ရုပ်ဖောက်ပြန်တယ်ဆိုတာဘယ်လိုလဲလို့မေးတာပါเนาะအဲ့တော့ရုပ်ဖောက်ပြန်ပုံကိုရှင်းပြပါဆိုတဲ့အတွက်ကြောင့်ကျွန်တော်တို့ဒီစာမျက်နှာ6မှာရှိပါတယ်အေးအပူစသောဆန့်ကျင်ဘက်အကြောင်းတို့ကြောင့်ဖောက်ပြန်ခြင်းတို့ရောက်စေအပ်၏တဲ့ထို့သောဖောက်ပြန်တတ်သောကြောင့်ရုပ်မိ၏အဲ့ဒီအောက်မှာတွေ့ပါမယ်เนาะအောက်ကစာချောင်းဒီမပါမနေရထည့်ရပါပါဖောက်ပြန်ခြင်းဟူသည်မှာတဲ့အေးစသောဆန့်ကျင်ဘက်အကြောင်းတို့ဖြစ်လက်သောရှေ့ရုပ်အစဉ်နှင့်မတူသောနောက်ရုပ်ဖြစ်ပေါ်ခြင်းဖြစ်ပါသည်အဲ့တော့ဖောက်ပြန်တယ်ဆိုတာဘာလဲဆိုအေးစသောလို့ပြောလိုက်တဲ့အတွက် तू ကအေးကအခုမှအစပဲရှိသေးတာနောက်ထပ်ကျွန်တော်တို့ဖြစ်တဲ့အကြောင်းအရာတွေအများကြီးပါအောင်မယ်လို့ဆိုလိုတာเนาะအဲ့တော့အေးစသောဆိုရင်အပူတို့လာမယ်เนาะကျွန်တော်တို့ခြင်ကြိုက်တာတို့နေပူတာတို့မှက်ကြိုက်တာတို့အဲ့ဒီလိုဟာစရည်เนาะတခုခုနဲ့ထိမိခိုက်မိလို့ဒီအသားတွေဒုံနဲ့ရိုက်မိလို့ညိုမဲသွားတာကအစအားလုံးပါလာမယ်ဒါကြောင့်အေးစသောလို့ပြောလိုက်တာဖြစ်ပါတယ်အဲ့တော့နောက်တစ်ခါနံပါတ်4ဖြစ်ပြပြောင်းလဲနေပါလျက်နံတရားများကိုတဲ့အဘဲကြောင့်ရုပ်ဟုမခေါ်သည်နီအဲ့တော့နံတရားတွေကြဘာလို့ရုပ်လို့မခေါ်တာတော့ဆိုအဲ့ဒီစာပိုက်9ရဲ့နောက်ဆုံးမှာပဲဖြစ်ပါတယ်เนาะစာပိုက်9ရဲ့အောက်ဆုံးမှာရှင်းပြီးသားပါเนาะကျွန်တော်တို့ဒါကြောင့်မို့ဖောက်ပြန်ခြင်းရှိသောနံတရားများကိုရုပ်ဟုမခေါ်သင့်ပါဆိုပြီးကျွန်တော်လိုင်းလေးတာပြီးပြထားပါတယ်ဒါဒီလဲမေးနေကြဖြစ်တဲ့အတွက်ကြောင့်အဲ့တော့အဘဲကြောင့်ဆိုတော့တဲ့ပိတစသောတရားဤအစွမ်းအားဖြင့်တဲ့เนาะအဲ့တော့ပိတစတဲ့တရားဆိုလိုတာကဖောက်ပြန်တဲ့သွားအေးအပူစတဲ့အကြောင်းတွေကြောင့်ဖောက်ပြန်တာဒီလိုဆိုလိုတာဒါကြောင့်စိတ်ဆိုတာအေးအပူစားတဲ့အကြောင်းတွေရောက်ဖောက်ပြန်တာကိုကျွန်တော်တို့မသိနိုင်ဘူးမသိတာဘူးပေါ့နော်ဒါကြောင့်မလို့တဲ့ဒါကြောင့်အောက်မှာကျွန်တော်ဖော်ပြတယ်တနည်းအားဖြင့်အေးစသောစသဖြင့်နှိမ့်ဆက်အပ်သောရုပ်ဤဖောက်ပြန်ခြင်းမှာထင်ရှား၏နာဤဖောက်ပြန်ခြင်းမှာမထင်ရှားเนาะဒါကြောင့်နာတရားတွေကိုရုပ်လို့မခေါ်ပါဒီတိရသွားမယ်เนาะအဲ့တော့နောက်ပု္ပ္ပစာတစ်ပုဒ်ဒီနံပါတ်5ကျမ်းပြုဆရာအနုရုဒ္ဓာသည်တဲ့အဘိဓမ္မာကျမ်းကိုရေးသားရာတွင်က
ကာမဘုံရူပဘုံအရူပဘုံလောကုတ္တရာအဝိထဘုံဟူ၍အစဉ်အတိုင်းရေးသားရခြင်းအကြောင်းကိုဖြေဆိုပါတဲ့အဲ့တော့ကာမရူပအရူပဘာလို့အဲ့လိုစီတလဲနော်ဒါကိုမေးတာဖြစ်ပါတယ်အဲ့ဒါဒီစာမျက်နှာ9အောက်ဆုံးမှာရှိပါတယ်စာမျက်နှာ9အောက်ဆုံးမှာဘုံ၄ပါးနော်စိတ်၄ပါးအစဉ်အတိုင်းထားရဘုံဆိုတော့ तू ဘလို့စီထားသလဲဆိုတော့တဲ့အယုတ်ကစပြီးစီတာပါတဲ့နော်အယုတ်ကစပြီးတော့မှအယုတ်အမြတ်ဆိုပြီးတော့မှအစဉ်အတိုင်းစီထားခြင်းဖြစ်ပါတယ်ဟိုကဖော်ပြပေးပါမယ်ပြီးတော့မှဘလို့ယုတ်တာတော့ကာမဝဆရစိတ်ဆိုအကုသိုလ်တွေကစပါတယ်နော်ဒါကြောင့်မလို့ယုတ်သောကြောင့်ကာမဝဆရစိတ်မြတ်သောကြောင့်ရူပဝဆရာပြီးတော့အလွန်မြတ်သောကြောင့်အရူပဝဆရာနဲ့အလွန်မြတ်သောကြောင့်လောကုတ္တရာဆိုပြီးတော့အစဉ်အတိုင်းထားပါတယ်ဆိုတာကိုဖော်ပြပေးဖို့ဖြစ်ပါတယ်တခါနောက်ဥစ္စာနံပါတ်6မဲ့စိတ်ဖို့စိတ်တို့ဤလောကုတ္တရာမိဘုံကိုခွဲခြားဖြည့်ဆို၍အဲ့ဒီမှာတစ်ပိုင်းရှိမယ်ပြီးရင်ဒိဋ္ဌိကတတံပယုတ်တံ၌ဒိဋ္ဌိဖြစ်ကြောင်းတရားများကိုလည်းဖြည့်ဆိုခဲ့ပါဆိုတော့မဲ့စိတ်ဖို့စိတ်တည်းရဲ့လောကုတ္တရာမိဘုံမက်စိတ်ဖိုစိတ်ရဲ့လောကုတ္တရာမိဘုံဒီဓမ္မမိတ်ဆွေများစာမျက်နှာ30မှာရှိပါတယ်စာမျက်နှာ30လောကုတ္တရာစိတ်အဖွင့်ဆိုပြီးတော့အဲ့ဒီမှာ तू ကမေးခွန်းမေးထားတာမက်စိတ်နဲ့ဖိုစိတ်ကိုပဲမေးတာဖြစ်တဲ့အတွက်ဒီအဖွင့်ထဲမှာ1နဲ့2ကိုပဲဖြေရမှာဖြစ်ပါတယ်ဥပါဒံတဲ့ခန္ဓာဟုဆိုအပ်သောသင်္ခါရလောကမှာအာတဝတရားတို့၏အာယုံမဟုတ်သောအဖြစ်လွန်မြောက်ဆဲအဲ့ဒီမှာဂယုစိုက်ပါလွန်မြောက်ဆဲနော်လွန်မြောက်ဆဲဖြစ်သောကြောင့်မက်စိတ်ဒီလောကုတ္တရာမိ၏နောက်တစ်ခုကျတော့သင်္ခါရလောကမှာလွန်မြောက်ပြီးနော်လွန်မြောက်သွားပြီးပြီဒါကြောင့်ဖိုစိတ်ဒီလောကုတ္တရာမိ၏ဒီနှစ်ချက်ကိုဖြေရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကရှင်းပြခဲ့ပါပြီလောကနဲ့ဥတ္တရလို့နှစ်ခုခွဲမှာလောကဒီတတ္တလောကဩကာသလောကသင်္ခါရလောကဆိုတဲ့လောကကြီး၃ပါးရှိပေမဲ့ဘသူကိုပဲယူရမလဲဆိုတော့သင်္ခါရလောကသင်္ခါရလောကမှာအတိအကျပြောပါဘသူကိုတော့ဆိုတော့ဥပါဒာနဲ့ခန္ဓာဒါကြောင့်အတိတ်ပဲဖွင့်มาကြည့်လိုက်ရင်ဥပါဒာနဲ့ခန္ဓာဟုဆိုအပ်သောသင်္ခါရလောကမှသုံးလိုက်တာဖြစ်ပါတယ်နော်လောကအတွက်ကိုရဒါဆိုဥတ္တရလွန်မြောက်တာဥတ္တရလွန်နေဆိုတာဘလို့လွန်တာတော့ကားစီးပြီးတော့လွန်သွားတာမျိုးလားအဲ့ဒါကိုထပ်ပြီးရှင်းပြတယ်အာတဝတရားရဲ့အာယုံမဟုတ်တာကိုလွန်သွားတယ်လို့ခေါ်တာပါနော်ဟုတ်ပြီနော်ဒါကြောင့်အာတဝတရားတို့ဤအာယုံမဟုတ်သောအပြင်လွန်မြောက်တာလွန်မြောက်နေစေမက်ဆေ့လွန်မြောက်ပြီးဖို့စေဒါကြောင့်ဒီနှစ်ခုကိုဖြည့်ရင်ရပါပြီနောက်တစ်ခါနံပါတ်9လူသားတို့ကျူးလွန်မိပါကအပြစ်နှင့်တကွမကောင်းကျိုးပေးစွမ်းနိုင်သည့်အကုသိုလ်စိတ်တို့တွင်တဲ့အဘဲကြောင့်လောဘမူစိတ်ကိုရှင်းဥစွာပြဆိုသည်အဲ့တော့အကုသိုလ်ဆိုတာမကောင်းတဲ့အမျိုးပဲအဲ့မကောင်းတဲ့အမျိုးကိုဘာလို့အရင်လာပြတယ်လဲပေါ့နော်ပြီးတော့အကုသိုလ်ကိုစပြီးတော့လာပြတယ်အကုသိုလ်မှာလောဘမှုကိုလာပြတယ်ဘာကြောင့်လုံးလို့မေးတာဟာအခုစာမျက်နှာ30အောက်နားလေးမှာရှိပါမယ်စာမျက်နှာ30အောက်နားမှာနော်လောဘမှုစိတ်အဖွင့်အစဉ်တိုင်းပြဆိုရခြင်းအကြောင်းဆိုတဲ့အောက်မှာနော်အကုသိုလ်စိတ်တို့တွင်တဲ့ပฏิတန်တေတီနေစကပင်တတ္တဝါတို့သည်တဲ့အဲ့ဒီမှာဝီထိစိတ်အစွမ်းဖြင့်ဆိုတာကိုကျွန်တော်တို့ဂယုစိုက်ရမယ်နော်ဝီထိဖြစ်တဲ့အချိန်မှာလောဘနော်ဘဝနိကံတိကလောဘဇောဝီထိဖြစ်တဲ့အချိန်မှာဘဝကိုတတ်နှစ်သက်သောလောဘစိတ်ဆိုတာကိုအနောက်မှာပါဠိလိုရေးပေးထားပါတယ်အဲ့တော့ဘဝနိကံတိကလောဘဇောကျွန်တော်တို့ကမြန်မာလူဘဝကိုတက်နေတဲ့သောလောဘစိတ်လို့မရေးတော့ဘဲနဲ့ဘဝနိကံတိကလောဘဇောလို့ရေးလိုက်လဲစာစစ်တဲ့ဆရာတော်တွေဒီနားလဲပါတယ်เนาะဒါမှန်တယ်ဆိုတာလည်းသိပါတယ်အဲဒါကြောင့်ပါဠိလိုမြန်မာလူမှာတချို့စကားလုံးတွေရှည်သွားတတ်တဲ့ကြောင့်ကျွန်တော်တို့နောက်ပြီးတော့တီကာကျော်ရောက်ပြီးဆိုပါဠိစကားလုံးလေးတွေကိုပို့ပြီးတော့မှတည်တင်တယ်လို့ကျွန်တော်ယူဆတယ်ဒါကြောင့်မလို့တည်တင်လောက်ကတော့ပါဠိစကားလုံးလေးတွေကိုထည့်ထားပေးပါတယ်ဒါကြောင့်အကုသိုလ်စိတ်တို့တွင်လဲပฏิတန်တေတီနေစားကပင်တတ္တဝါတို့သည်ဝီထိစိတ်အစွမ်းဖြင့်ဆိုပြီးတော့ဘဝနိကံတိကလောဘဇောရှင်းဥစွာဖြစ်သောကြောင်းလို့ဖြစ်ရင်လည်းရပါတယ်အဲ့တော့ဘဝနိကံတိကလောဘဇောမိမိရထားတဲ့ဘဝငါဒီဘဝဒီခန္ဓာကိုရရှိလေပြီဆိုတော့အဲ့ဒီအကြောင်းတွေတော့ကျွန်တော်တို့ဟိုဘက်နောက်ပိုင်းထဲမှာပါလိမ့်မယ်ထင်တယ်နော်အဲ့တော့အဲ့ချိန်ကြားမှာပဲအကျယ်ဆွေးနွေးပေးပါမယ်နော်ဟိုဘက်ကစုတီးတဲ့ဒီဘက်ပဋိတန်ဒီမှာဖြစ်သွားတဲ့အစဉ်တွေကိုအဲ့ချိန်ကြားမှာဆွေးနွေးပေးမယ်အခုတော့ကျွန်တော်တို့လောဘမှုစိတ်ဘယ်လိုကြောင့်ဘာကြောင့်ဖြစ်သွားတယ်ဆိုတဲ့အကြောင်းမျိုးလေးတွေပေါ့နော်ဆွေးနွေးမယ်အခုလောလောဆယ်တော့ကျွန်တော်တို့သင်ခန်းစာရှေ့ဆက်ပါမယ်
number 6နော် number 6မှာတစ်ခုကြံခဲ့တယ်ဒိဋ္ဌိကတတံပယုတ်တံဆိုတာကြံခဲ့ပါတယ် number 6ဒိဋ္ဌိကတတံပယုတ်တံမှာဒိဋ္ဌိဖြစ်ကြောင်းတရားဒိဋ္ဌိဖြစ်ကြောင်းတရားသည်ကျွန်တော်တို့အရင်တစ်ပတ်ကဆွေးနွေးတဲ့တဲမှာလည်းပါတယ်လေအယူပြတ်တဲ့ပုဂ္ဂိုလ်ကိုမိဝဲခြင်းနဲ့တတ္တရအယူဥစ္စေတာအယူရှိသူဖြစ်ခြင်းဆိုတာနော်အယူပြတ်တဲ့လူတတ္တဝါကွာလူချို့မှကျွတ်တာအဲ့ဒီလိုပုဂ္ဂိုလ်နဲ့ပေါင်းတော့သူ့အယူကိုလိုက်ယူမိနော်အဲ့တော့ဒိဋ္ဌိတွေဖြစ်ဒီလိုပေါ့နော်မိမိကိုယ်တိုင်မှာတတ္တရဒိဋ္ဌိဥစ္စေတာဒိဋ္ဌိအယူရှိနေရင်ဒိဋ္ဌိဖြစ်တယ်ပေါ့နော်ဒါကြောင့်ဒါလည်းရှင်းပြပြီးသွားပြီတော်တော်ကြည်ကြဲကိုရှင်းသွားရနော်အဲ့တော့နောက်တစ်ခါနံပါတ်9မှာလူသားတို့ကျူးလွန်မိပါကအပြစ်နှင့်တကွမကောင်းကျိုးပေးစွမ်းနိုင်သည့်အကုသိုလ်စိတ်တို့တွင်အဘဲကြောင့်လောဘမှုစိတ်ကိုရှင်းဥစွာပြဆိုသနည်းဆိုတာကဖြည့်ပြီးသွားပြီဆိုတော့နော်ဒုတိယပိုင်းလေးကျန်တယ်တီကာအလိုကြရှင်းပြ၍သင်္ခါရအမိရသောတရားကိုလည်းမုတ်ချအားဖြင့်ပေါ်ပြပါအဲ့တော့သင်္ခါရအမိရတဲ့တရားကိုသင်္ခါရမှာ2မျိုးရှိတယ်ဓမ္မမိတ်ဆွေတို့မုတ်ချသင်္ခါရနဲ့ကာရဏုပစာသင်္ခါရဟုတ်ပြီနော်အဲ့တော့မုတ်ချသင်္ခါရဆိုတာကဘသူကိုပြောတာတုံးဆိုတော့တဲ့သင်္ခါရရဲ့အဓိပ္ပာယ်ကိုတွေ့ပါမယ်စာမျက်နှာ7သင်္ခါရဆိုတာတဲ့နောက်စိတ်ကိုစိတ်အားထက်သန်လာစေတယ်ဆိုတဲ့ကျွန်တော်တို့တတ္တိဒူးနဲ့စီရင်တတ်တယ်နော်ဒါကြောင့်မလို့ပုပ္ပပယောဂသည်သင်္ခါရမိဤတဲ့အဲ့တော့ line လေးနဲ့တားထားတယ်ပုပ္ပပယောဂဆိုရှေ့ဖြစ်တဲ့အာထုတ်မှုနော်ပုပ္ပပယောဂသည်ရှေ့ဖြစ်တဲ့အာထုတ်မှုဟာသင်္ခါရဖြစ်တယ်အဲ့ဒီရှေ့ဖြစ်တဲ့အာထုတ်မှုကြောင့်ကျွန်တော်တို့တိုက်တွန်းမှုအာထုတ်မှုတွေကြောင့်မလို့စိတ်အားထက်သန်သွားတာနော်ဒါကြောင့်မလို့ပုပ္ပပယောဂသည်သင်္ခါရမိဤနောက်အဲ့ဒီတိုင်းပဲတနည်းဖွင့်ပြတယ်ပုပ္ပပယောဂဖြင့်နောက်စိတ်ကိုထက်သန်စေမှုဟုသောတစားထူးဖြင့်စောက်ထဲမှာတစားလို့ပါလို့ကျွန်တော်တို့လည်းတစားလို့ပဲကရိယာတစားပလာဆိုတဲ့အတိတ်ပဲပေါ့နော်အဲ့တော့ကျွန်တော်တို့တတ္တိနဲ့စီရင်တတ်တယ်ဆိုရင်ဒီလောက်ဆိုလို့ရှိရင်လည်းသဘောပေါက်လို့ရပါတယ်နောက်စိတ်ကိုထက်သန်စေမှုဟုသောတတ္တိဒူးဖြင့်စီရင်အပ်၏ထို့သောစီရင်ကြောင်းဖြစ်သောပုပ္ပပယောဂသည်သင်္ခါရမိ၏အဲ့တော့မှအောက်မှာအတိအကျဖော်ပြပါတယ်ထိုသောကိစ္စတို့၌မပြုလုပ်လိုသဖြင့်တဲ့ဆုံးနေသောစိတ်ကိုမိမိကတော်၎င်းသူတစ်ပါးကတော်၎င်းပြုလုပ်ရန်တိုက်တွန်းနှိုးဆော်ခြင်းပယောဂသည်မုတ်ချအားဖြင့်သင်္ခါရမိ၏အဲ့တော့မလုတ်ချင်ဖြစ်နေတဲ့စိတ်ကိုတဲ့ကိုယ်တိုင်က၎င်းသူများတော်၎င်းတိုက်တွန်းလိုက်တဲ့ပယောဂကမုတ်ချသင်္ခါရဖြစ်တယ်ဆိုတဲ့ကြောင့်ဒီမေခွန်းမှာဒီအထိပဲဖြေရမှာနော်ဟုတ်ပြီနော်အဲ့တော့ဒီမုတ်ချသင်္ခါရရှိသလိုနောက်တစ်မျိုးရှိသေးတယ်ကိုတိုက်တွန်းမှုကြောင့်ဖြစ်သောစိတ်ဤထက်သန်သည့်အဖြစ်ဟုဆိုရသောအထူးသည်ကာရဏုပစာအားဖြင့်သင်္ခါရသူကကြတော့အကြောင်းရဲ့အမိကိုအကျိုးမှာတင်စား၍သုံးထားတာเนาะအကြောင်းအမိကိုအကျိုးမှာတင်စားပြီးသင်္ခါရလို့သုံးထားတဲ့အတွက်ဒါသည်ဥပစာပရိယေအားဖြင့်သင်္ခါရဖြစ်ပါတယ်နောက်နံပါတ်8မိတို့သောနှလုံးသွင်းအမြင်ရှိသူကိုဒိဋ္ဌိအမြင်ရှိသူဟုဆိုရပါသည်တဲ့ဒီကာကြောလာအယဖြေဆိုပါစာမျက်နှာ7မှာပဲရှိပါတယ်စာမျက်နှာ7အပေါ်နားမှာဒိဋ္ဌိမှားသောအဖြစ်မြင်တတ်သောကြောင့်ဒိဋ္ဌိမိ၏เนาะအဲ့တော့မှားသောအဖြစ်မြင်တတ်လို့ဒိဋ္ဌိမိတယ်ကဲဘလို့မြင်တာတော့เนาะဘလို့မြင်တာတော့သူကမေးထားတာအဲ့တော့သူ့အောက်မှာကျွန်တော်တို့နံပါတ်1နှစ်ဆိုနှစ်ချက်ဖော်ပြထားတာရှိပါတယ်သူကအလဲစာကြောင်းတောင်ဖြေစရာမလိုဒိဋ္ဌိတရားသည်တဲ့တာမညတရားဖြစ်တော်လဲအ내အကျိုးရှိမရှိအရာဌာနအစရှိသည်ဖြင့်ထူးသောအ내ကိုဟောနိုင်သည်ဖြစ်သည်ဖြင့်ဆိုဒါကသူကဘာပြောချင်တာလဲဆိုတော့ရှေ့မှာလည်းရှင်းပြခဲ့ပြီเนาะဒိဋ္ဌိဆိုတာအမြင်လို့အတိတ်ပဲရရတဲ့နဲ့အတိတ်ပဲဖွင့်လိုက်တော့မှားသောအားဖြင့်မြင်တတ်သောကြောင့်လို့ဖွင့်ထားတာဘာဖြစ်လို့မှားသောအားဖြင့်လို့ထည့်ရတာတော့ဒီလိုမေးမှဆိုလို့တော့ရမယ်เนาะဒိဋ္ဌိဆိုတာအမြင်ဒိဋ္ဌိမတ္တန်စသဖြင့်ကျွန်တော်တို့သုံးတယ်เนาะအဲ့တော့ဒိဋ္ဌိဆိုတာအမြင်ကိုပြောနေတာအဲ့တော့ဒီအမြင်လို့ပြောတာကိုရှေ့မှာဘာဖြစ်လို့မှားသောအဖြစ်ကြီးထည့်ရတာတုံးလို့မေးမှာဆိုလို့သူကအောက်မှာထပ်ရှင်းပြတာနော်စာကျွန်တော်တို့အဖြေမှာတော့သူထည့်စရာမလိုဘူးဒိဋ္ဌိဆိုတဲ့စကားလုံးဒီတဲ့တာမန်စကားလုံးဖြစ်တော်လဲအ내နော်အကျိုးရှိမရှိနဲ့တဲ့အရာနေရာဌာနတွေမှာကိုလိုက်ပြီးတော့မှတဲ့အတိတ်ပဲပြောင်းတတ်တယ်ဗောနော်ထူးတဲ့အ내ကိုဟောနိုင်ပြီဖြစ်တယ်နော်အဲ့တော့စကားလုံးတစ်လုံးအားတဲ့တာမန်စကားလုံးဖြစ်ပေမဲ့လေနော်ကျွန်တော်တို့အကျိုးရှိမရှိပေါ်မှာမူတည်ပြီးတော့မှကောက်ယူရမယ်နော်သို့မဟုတ်သူ့ရဲ့နေရာဌာနပေါ်မူတည်ပြီးတော့ကောက်ယူရမယ်ဆိုပြီးတော့မှကောက်ယူရပါတယ်တဲ့ဒါကြောင့်အခုလေဒိဋ္ဌိဆိုတာဟာ
အမြင်ဆိုတဲ့စကားလုံးကမှန်အတိတ်ပဲကမှန်ပါတယ်သို့တော့မှားတော့အားဖြင့်လို့ဘာလို့ထည့်ရတော့အကုသိုလ်နဲ့အကြောင်းပြောနေတာမဟုတ်လို့အကုသိုလ်မှာမြင်တဲ့အမြင်ဆိုအမှားပဲဖြစ်ရမှာပေါ့ဆိုပြီးသူကဒါကိုရှင်းပြတာပါเนาะဒါကြောင့်ထိုးတဲ့အကုသိုလ်အရာ၌ဖောက်ပြန်သောအယူကိုသာလျှင်ဒိဋ္ဌိဟုဆိုအပ်၏ရမယ်เนาะအဲ့တော့ဘာဖြစ်လို့အမြင်ဆိုတာကိုမှားတော့အပြင်ထည့်လေအကုသိုလ်အကြောင်းပြောနေတာလေအဲ့တော့အကုသိုလ်မှာပါတဲ့အမြင်ဆိုရင်တော့အမြင်အမှားကြီးပဲဖြစ်မှာပေါ့ဒီလိုပြောတာဖြစ်ပါတယ်ရမယ်เนาะအဲ့တော့အောက်မှာသူကမြင်ပုံကိုပြထားတယ်ငါဤအယူသာမှန်ဤတဲ့တခြားသောအယူတို့သည်အချင်းနိတာဒီဟုနှလုံးသွင်းတယ်เนาะဒီလိုမြင်တယ်ကို့အယူပဲမှန်တယ်အဲ့တော့မေကွန်းမှာဒိဋ္ဌိဘယ်လိုမြင်တာဒိဋ္ဌိအမြင်လဲဆိုရင်ဒီနံပါတ်1နဲ့2ကိုဖော်ပြရမယ်ငါရဲ့အယူသာမှန်တယ်တခြားသောအယူတို့သည်အချင်းနိတာဒီဟုဖြစ်သောနှလုံးသွင်းခြင်းဟိုမို့အတ္တနိယအတ္တဆိုငါလို့ပြောတာเนาะအတ္တနိယဆိုငါဥစ္စာဒီငါဟုတ်တယ်မှန်တယ်ဒီလိုငါလို့ဆွဲလိုက်ပြီဆိုရင်ကျွန်တော်တို့ဗာပြလဲငါရှိတယ်ဆွဲလိုက်တာငါမြဲတယ်ငါရှိတယ်ဒီလိုဆွဲလိုက်ခြင်းဒိဋ္ဌိဖြစ်သွားပြီเนาะဒိဋ္ဌိအမြင်မှာနောက်ကအတ္တနိယဒါဟာငါပိုင်တယ်ဒီလိုဆွဲလိုက်တာဟာဒိဋ္ဌိအမြင်နေဖြစ်ပါတယ်ရမယ်เนาะနောက်တစ်ခါနောက်မေးခွန်းတစ်ခုကြည့်မယ်ဒါလေးတွေလေကျွန်တော်ကပုံမှန်လေ့ကျင့်ခန်းလေးတွေကိုဒီလိုထုတ်ပြီးတော့ဓမ္မမိတ်ဆွေတို့နဲ့ကျွန်တော်တို့တွေကလည်းတင်တန်းခမ်းမတစ်ခုတည်းမှာမရှိတဲ့အခါကျတော့ကျွန်တော်ဒီလိုလေးပဲမေးခွန်းလေးတွေထုတ်ပြီးပြန်ဆွေးနွေးပေးတာပါဒါကြောင့်မလို့မေးခွန်းလေးတွေကျွန်တော်တို့တင်ပေးလိုက်ပြီဆိုတဲ့အချိန်မှာဓမ္မမိတ်ဆွေတို့ဒီဖုန်းနဲ့ screen shot ရိုက်ပြီးတော့မှပြန်ပြီးတော့ကိုယ်သင်ခန်းစာစာအုပ်နဲ့ပြန်ကြည့်ပါเนาะအဲ့တော့အဲ့လို screen shot ရိုက်ပြီးတော့ပြန်ကြည့်လိုက်ရင်လေ့ကျင့်ပြီးသားလည်းဖြစ်သွားမယ်နောက်တစ်ချိန်ကြာရင်ကျွန်တော်တို့ကပြန်ပြီးဆွေးနွေးပေးပါမယ်ရမယ်เนาะဥစ္စာနံပါတ်9သွန်သင်ဆုံးမမရလို့ဥပ္ပခာပြုလိုက်သည်ဟူသောစကားလားဥပ္ပခာဟူသောဝေါဟာရ၏အဓိပ္ပာယ်ကိုနှစ်နည်းရေးပြပါတဲ့နော်ဟုတ်ပြီနော်အဲ့တော့ဥပ္ပခာရဲ့အဓိပ္ပာယ်ကိုတဲ့နှစ်နည်းရေးပြဥပ္ပခာဆိုတာနှစ်နည်းဒီမှာဖော်ပြထားပါတယ်အာယုံအရတာကိုခံစားတော်လေတဲ့လျစ်လျူရှုသောအချင်းအရာ၌တည်သောအဖြစ်ခံစားတတ်သောကြောင့်ဒါကတော့အာယုံရတာကိုခံစားပါတယ်တဲ့လျစ်လျူရှုတယ်ဆိုအလဲအလတ်အဖြစ်တာပြောတာနော်အဲ့တော့လျစ်လျူရှုတယ်အယမ်းကြီးလောဘလို့ဆိုရင်အယမ်းကြီးအာရပါရရှိမယ်ဒေါသလို့ဆိုပြစ်ခါဖြစ်သွားမယ်ဒီလိုမဟုတ်ဘူးတဲ့နော်လျစ်လျူရှုတဲ့အချင်းအရာနဲ့ခံစားတယ်တဲ့ဒါကြောင့်ဥပ္ပခာမိပါတယ်နောက်တစ်ခါဒုက္ခဒုက္ခဝေဒနာတွေနဲ့မဆန့်ကျင်သည်ဖြစ်၍ခံစားတယ်အဲ့တော့ဒါဟာဒီနှစ်ချက်꿰ရခြင်းဟာပါဠိစကားလုံးကြောင့်ဆိုပြီးတော့မှကျွန်တော်တို့ဆွေးနွေးခဲ့ပါတယ်ပါဠိဥပဆိုတာဟာအသင့်ဆိုတဲ့အဓိပ္ပာယ်ရှိတယ်ဥပါတိအသင့်ဆိုတဲ့အဓိပ္ပာယ်ရှိတယ်နောက်တစ်ခါမဆန့်ကျင်ဘူးဆိုတဲ့အဓိပ္ပာယ်ရှိတယ်မြန်မာလိုဆိုရင်တော့အပေါ်စကားလုံးနဲ့လိုက်ပြောအောင်ပြောရင်အသင့်ဆိုတာတော်ယုံတန်ယုံလို့ပြောတာနော်တင့်တာဆိုရင်လိုက်လျောညီတွေရှိတာလို့ပြောချင်တာနော်မဆန့်ကျင်ဘူးလိုက်လျောညီတွေရှိတာအဲ့တော့အဓိပ္ပာယ်ဖွင့်တဲ့အချိန်မှာတော့မဆန့်ကျင်ခြင်းလို့ပြောကျွန်တော်တို့စကားလုံးတူနဲ့ဖွင့်မယ်ဆိုရင်တော့အသင့်ဆိုတင့်ယုံတော်ယုံနောက်တစ်ခုကျတော့တင့်မျှတာပါနော်လိုက်မဆန့်ကျင်ဘူးနော်ဒီသဘောပါနောက်ဥစ္စာသဘောပထမလောဘမူစိတ်ဖြစ်ရာကာလကိုပေါ်ပြပါတဲ့အဲ့ဒါကျွန်တော်ဆွေးနွေးတော့ကလည်းပြောခဲ့ပါတယ်ဘယ်နဲ့ဘာကိုပြောရမှာပါလဲကျွန်တော်တို့ဖြစ်တယ်ပထမလောဘမူစိတ်ဖြစ်ရာကာလအဲ့တော့ဘယ်ဟာကိုဆိုလိုချင်တာလဲဆိုတော့စာမျက်နှာ73မှာရှိတဲ့လောဘမူစိတ်8ပါးတို့ဤဖြစ်စဉ်ဆိုတာစာမျက်နှာ73မှာရှိပါတယ်လောဘမူစိတ်8ပါးတို့ဤဖြစ်စဉ်ဆိုတာစာမျက်နှာ73အကျင့်အခါ၌တဲ့ဒီလိုအခါမျိုးပေါ်တဲ့လောဘမူစိတ်ဖြစ်တယ်ဆိုတာเนาะအကျင့်အခါ၌ဆိုပြတယ်ကာမဂုဏ်တို့၌အပြစ်မရှိเนาะကာမဂုဏ်ဟာအပြစ်မရှိဘူးဤသို့စသောနီးဖြင့်မိစ္ဆာဒိဋ္ဌိကိုရှေ့သွားပြု၍အဲ့တော့လောဘမူပထမစိတ်ဆိုတာကပထမကျွန်တော်တို့စဉ်းစားလိုက်ရင်သောမနတတဟာဂုတ်ဒိဋ္ဌိကတတံပယုတ်အသင်္ခါရိကဖြစ်မှာဒါကြောင့်မလို့အဲ့ဒီအချက်ဒီအကျုံးဝင်တဲ့နံပါတ်1ကိုဖြည့်ပေးရမှာဖြစ်ပါတယ်အဲ့တော့အကျင့်ခါ၌ကာမဂုဏ်တို့၌အပြစ်မရှိဤသို့စသောနီးဖြင့်မိစ္ဆာဒိဋ္ဌိကိုရှေ့သွားပြု၍ရွှင်ပြဒါသောမနတကိုပြောတာသဘောအပြင်ထက်တည်တာဖြစ်သောမတိုက်တွန်းအပ်သောစိတ်ဖြင့်ဆိုတာဒါအသင်္ခါရိကနော်ဒီစိတ်နဲ့ကာမဂုဏ်မိဝဲတဲ့အချိန်မှာဒီစိတ်ဖြစ်မယ်ဒါဆိုရင်လောဘမှုပထမစိတ်ပေါ့နော်ပြောချင်တာနော်ဒိဋ္ဌမင်္ဂလာနော်အဲ့တော့ကြီးတာလိုက်လို့ရှိရင်တော့ဒါဧည့်သည်လာလိမ့်မယ်ရွှေဧည့်သည်ငွေဧည့်သည်လာမယ်စသည်ဖြင့်ကျွန်တော်တို့အမြင်အကြားတွေပေါ်မှာမင်္ဂလာရှိတယ်လို့သတ်မှတ်တာတွေ
နော်ဒါတွေဒီဒိဋ္ဌိတွေပဲအဲ့တော့ကြီးတာရင်မင်္ဂလာရှိတယ်ဒီလိုသတ်မှတ်တာအိမ်ရှိကကြီးတာရင်ဘာဖြစ်တယ်ဟာဧည့်သည်လာမယ်ဧည့်ကောင်းလာလိမ့်မယ်ဒီလိုတွေကဒါတွေကကြတော့ဒါတွေကိုယုံကြည်လက်ခံပြီဆိုဒိဋ္ဌိဖြစ်နေပြီလို့ဆိုလိုတာเนาะဒါကြောင့်ဒိဋ္ဌမင်္ဂလာအစရှိသူအနှစ်တာရအားဖြင့်ယုံကြည်၏တဲ့ထိုအခါရှေးဥစွာသောအကုသိုလ်စိတ်တွေဖြစ်၏အဲ့တော့ဒီစာကြောင်းလေးဒီတစ်ပိုက်ကိုပဲတစ်ခါမေးဘူးပါတယ်2000တက္ကရာ2000မှာအဲ့တော့နောက်ပိုင်းနေတော့တစ်ခါမှမမေးဘူးအဲ့တော့မမိတ်ဆွေများဒီပထမတစ်ပိုက်လောက်ကိုတော့ကြည်ထားဖို့လိုပါမယ်အဲ့တော့ဒါရပြီဆိုရင်ကျွန်တော်တို့ဆွေးနွေးခဲ့တဲ့မိဂုံး10ပုဒ်လည်းပြီးပါပြီဒါကြောင့်မလို့ယနေ့မှာသင်ခန်းစာအသစ်တက်ပါမယ်အဲ့တော့သင်ခန်းစာအသစ်ဟာလောဘမှုစိတ်ပြီးတော့ကျွန်တော်ဒေါသမှု2ပါးလည်းပြီးသွားခဲ့ပြီเนาะဒေါသမှု2ပါးပြီးသွားပြီအဲ့ဒီမှာဓမ္မမိတ်ဆွေများရှေ့မှာလည်းကျွန်တော်တို့ပြောခဲ့တယ်လေအဘိဓမ္မထသင်္ကဟရဲ့ကျမ်းစဉ်ကိုသဘောပေါက်ရမယ်ဆိုတာအဲ့တော့ကျမ်းစဉ်ထဲမှာအကုသိုလ်စိတ်12ပါးထဲမှာလောဘမှုပြီးရင်ဒေါသမှုပြီးတော့မှမောဟမှုဆိုပြီးတော့မှအဲ့ဒီမှာကျွန်တော်တို့ဗာလဲတစ်ဆင့်ပြီးတစ်ဆင့်သွားမှာဒါကြောင့်အခုဒီကျွန်တော်တို့ဗာလဲမောဟမှုစိတ်ကိုရောက်ပြီဖြစ်ပါတယ်မောဟမှုစိတ်2ပါးမှာဓမ္မမိတ်ဆွေများသိပြီးတဲ့အတိုင်းပဲဥပ္ပခာတဟခုတ်နော်ဝီစီကိစ္စတံပယုတ်စေနောက်တစ်ခါဥပ္ပခာတဟခုတ်ဥဒိစ္စတံပယုတ်စေနှစ်ခုရှိပါမယ်အဲ့တော့ပထမဦးဆုံးဝီစီကိစ္စဆိုတာဘာကိုပြောတာလဲဆိုပြီးတော့မှစပြီးရှင်းပါမယ်အဲ့တော့ဝီစီကိစ္စဆိုပြီးတော့မှအဓိပ္ပာယ်ပွင့်2ချက်တွေ့ပါမယ်ယုံမာခြင်းဖြင့်တဲ့သဘောကိုစုံစမ်းသည်ရှိသောပူပန်တတ်၏တဲ့ထို့သောပူပန်ကြောင့်ဖြစ်သောကြောင့်ဝီစီကိစ္စမိ၏တစ်ချက်เนาะအဲ့တော့ဒီသဘောကိုတဲ့စုံစမ်းတဲ့အချိန်မှာပူပန်လာတယ်တဲ့เนาะပင်ပန်းလာတယ်လို့ပြန်ထားတယ်ဆရာတော်အရှင်ဇနကာပိဝန်သားကတော့စုံစမ်းတဲ့အချိန်မှာတဲ့သူကပင်ပန်းနေတဲ့เนาะဒီအဲ့လိုပင်ပန်းကြောင့်ဖြစ်သောကြောင့်ဝီစီကိစ္စမိအဲ့တော့စုံစမ်းရင်ပင်ပန်းတယ်เนาะစုံစမ်းရင်ပင်ပန်းတယ်စုံစမ်းတဲ့နေရာမှာဓမ္မမိတ်ဆွေများအမှန်သိရင်မပင်ပန်းဘူးလေမသိတော့ဘူးဆိုဇဝေဇဝါဖြစ်လာမယ်ဟိုဟာလိုဒီဟာလိုဆိုစိတ်ပင်ပန်းလာမယ်เนาะအဲ့ဒါကြောင့် तू ကစုံစမ်းရင်ပင်ပန်းတယ်ဆိုတာယုံမားနေတာလို့ပြောတာအမှန်ကိုမသိလို့ယုံမားနေတာလို့ဆိုတာပါเนาะအဲ့တော့ယုံမားတယ်ဆိုဒါဒီစကလုံးဒီဘာကြောင့်မလို့ဒီအတိတ်ပဲဖွင့်တယ်လဲဆိုတော့ရှင်းပြတယ်လဲဆိုတော့စကလုံးတွေကဝီစီကိစ္စဆိုတာယုံမားခြင်းလို့အတိတ်ပဲရတာမှန်တယ်သို့တော့စကလုံးတစ်လုံးဒီဓမ္မမိတ်ဆွေများခွဲပြီးတော့မှဖတ်လိုက်ရင်အတိတ်ပဲကြီးပြောင်းသွားတယ်တခါတလေကျအတိတ်ပဲပြောင်းလဲသွားတတ်ပါတယ်စကလုံးဒီအတွဲလိုက်ရှိတဲ့အချိန်မှာအတိတ်ပဲကတစ်မျိုးခွဲပြီးတော့ဖတ်လိုက်ရင်အတိတ်ပဲကတစ်မျိုးအဲ့ဒီလိုပြောင်းသွားတတ်တယ်အရင်တော့ကကျွန်တော်တွေ့ဘူးတယ်အမှန်မိတ်ဆွေများလက်ပေးရန်မလို့စာသားတွေ့ဘူးတယ်တော့ဓမ္မမိတ်ဆွေတို့သူကဘာပြောချင်တာလက်မပေးနဲ့လို့ပြောတာဟုတ်ပြီနော်လက်ပေးရန်မလို့ကဲခွဲပြီးဖတ်ကြည့်မယ်စကလုံးဖတ်ခွဲတာမှားရင်အဓိပ္ပာယ်ပြောင်းတယ်လက်ပေးရံမလို့အဲ့ဒါဆိုဘာဖြစ်သွားဟိုစသောတုံးကလက်ပေးရံမလို့ဆိုတာကလက်လာမပေးနဲ့လို့ပြောတာပေးစရာမလိုဘူးလို့ပြောတာအခုခွဲပြီးဖတ်လိုက်တယ်လက်ပေးဆိုတော့ငါ့ကိုပေးရင်တော့ရံမလို့မပေးရင်တော့ရံလို့မယ်တဲ့အဓိပ္ပာယ်ပြောင်းသွားနော်အဲ့တော့ဆိုလိုတာကခွဲလိုက်တဲ့အချိန်ဒီမှာအဓိပ္ပာယ်ကြီးပြောင်းသွားတတ်တယ်ဒါကြောင့်ကျွန်တော်ဒီကာကိုကျွန်တော်ခဏပြောတာခွဲလိုက်တဲ့အချိန်ဒီမှာစကလုံးလေးတွေဒီခွဲလိုက်တဲ့အချိန်မှာအဓိပ္ပာယ်ပြောင်းလဲသွားရင်ဒါဟာမူလလက်ခံထားတဲ့ဝီစီကိစ္စယုံမားခြင်းလို့လက်ခံထားတဲ့သဘောကခွဲပြီးဖတ်လိုက်တဲ့အချိန်မှာအဓိပ္ပာယ်ပြောင်းသွားခဲ့ရင်ယုံမားခြင်းဆိုတဲ့စကလုံးပျောက်ပြီးတစ်မျိုးပြောင်းသွားမှာဆိုလို့အဲ့တော့ခွဲလိုက်လို့အဓိပ္ပာယ်ကြီးပြောင်းသွားနိုင်တယ်ဆိုအကုန်လုံးတဲ့ပေးရတယ်ဒီကဆရာတွေအဲ့တော့ရှိကလေးကနေပြီးတော့မှဘုရားရှင်ဟောတော်မူလာတဲ့တရားတွေဒီယခုခေတ်အချိန်အထိကိုမပြောင်းလဲသွားရအောင်အဓိပ္ပာယ်တွေကိုတဲ့ပေးခဲ့လို့ကျွန်တော်တို့အခုအချိန်မှာမူရင်းဘုရားရှင်ရဲ့ဆိုလိုချက်တွေကိုသိနိုင်တာဖြစ်ပါတယ်အခုလဲအဲ့ဒါပြောဝီစီကိစ္စဆိုယုံမားခြင်းလို့အဓိပ္ပာယ်ရတယ်ကဲဒါပေမဲ့ခွဲလိုက်တယ်ဝီစီကိစ္စလို့ခွဲလိုက်ရင်အဓိပ္ပာယ်ပြောင်းသွားအဲ့ဒီပြောင်းသွားတာဒီနံပါတ်1ဖြစ်ပါတယ်ရမယ်နော်နံပါတ်1ပါပဲဝီစီကိစ္စအဲ့တော့ဝီစီဆိုတာကစုံစမ်းတယ်ဆိုအဓိပ္ပာယ်ရှိတယ်ကိစ္စဆိုတာပင်ပန်းတယ်ဆိုအဓိပ္ပာယ်ရှိတယ်အဲ့တော့စုံစမ်းရင်ပင်ပန်းတယ်ဆိုတာကအမှန်မသိလို့ပင်ပန်းတာလေအမှန်သိရင်မြန်မယ်လေသဘောပေါက်တယ်နော်အဲ့တော့အမှန်မသိဘူးဆိုရင် तू ဘာဖြစ်ပြီလဲယုံမားနေပြီပေါ့ဒါကြောင့်ဝီစီကိစ္စဆိုတဲ့စကားလုံးက
စုံစမ်းရင်ပင်ပန်းတယ်ဆိုတာလေယုံမားတဲ့အဓိပ္ပာယ်ပဲเนาะဒါကြောင့်ဓာတ်ရိုက်တွဲလိုက်ရင်လည်းယုံမားခြင်းအဓိပ္ပာယ်ရတယ်စုံစမ်းရင်ပင်ပန်းနေပြီဆိုရင်လည်းသူယုံမားနေပြီလို့သဘောပေါက်လို့ရတယ်ဟုတ်ပြီနော်လေးနှစ်ဒီဘယ်လောက်လဲဆိုရှေ့အောင်မလီလွဲတာစိတ်မပင်ပန်းပါဘူးเนาะအဲ့တော့မပင်ပန်းမှုလေသူတိသွားတာကိုကဲအဲ့ဒါဆိုလို့ရှိရင်တသိန်း56,325ကို2148နဲ့မြောက်ဆိုရင်သူအမှန်မသိတော့ဘူးသူပင်ပန်းတော့မယ်လောလောဆယ်မှာเนาะအဲ့ဒါကြောင့်အမှန်မသိဘူးစုံစမ်းနေပင်ပန်းနေပြီဆိုကြတဲ့သူတေးသေးချာချာမသိလို့ပဲယုံမားနေပြီဆိုတာသဘောပေါက်လို့ရနိုင်တယ်เนาะဒါကြောင့်စလုံးခွဲလိုက်တဲ့အချိန်မှာဒါစုံစမ်းရင်ပင်ပန်းတယ်တော့ဘာဖြစ်လို့ယုံမားနေလို့ဆိုတာနားလည်လို့ရတယ်เนาะဟုတ်ပြီเนาะသဘောပေါက်လို့ရတယ်ကဲနောက်တနည်းပြန်ကြည့်လိုက်တဲ့အခါကျတော့မလဲဆိုလို့ရှိရင်နောက်တနည်းပြန်ကြည့်လိုက်တယ်နံပါတ်1ဤစိတ်အားတဲ့ဉာဏ်ဖြင့်ကုစားခြင်းကခဲရင်၍ဉာဏ်ဒီဟုသောစေသမာကင်းသောကြောင့်ဝိစီကိစ္စမိ၏တဲ့ဟော तू ကနောက်တနည်းထပ်ဖွင့်ပြတယ်အဲ့တော့ဒီစိတ်ကိုတဲ့ဉာဏ်နဲ့ကုစားဖို့ခဲရင်တယ်ဉာဏ်ဒီဟုသောစေသမာကင်းနေလို့ဝိစီကိစ္စမိတယ်အဲ့တော့အဲ့ဒီဟာကိုမရှင်းပြခင် तू ကကြတော့စကလုံးခွဲလိုက်ရင်စောစောကလိုပဲအဖြတ်အတောက်တွေကြောင်းမလို့အတိတ်ပဲပြောင်းတာအဲ့တော့ကျွန်တော်တို့ကနံပါတ်1ဒီဘာနဲ့ဘယ်လိုဖြတ်ထားတာလဲဆိုတော့ဝိစိကိစ္စလို့ဖြတ်ရင်လည်းအတိတ်ပဲရှိနေတယ်ဝိကင်းတာလေကျွန်တော်တို့ဝိကတတို့ဘာလို့သုံးတယ်နော်ဝိကတပစ္စည်းလို့ဆိုပြီးသုံးတယ်ဝိကင်းတာစိကိစ္စဆိုတာဆေးသမားလို့ပြောဆေးကုသခြင်းလို့အတိတ်ပဲရတယ်ဆေးကုသခြင်းကင်းနေတယ်လို့ပြောတာဓာတ်ရိုက်ပြောရင်ဝိစိကိစ္စဆိုတာဆေးကုသခြင်းကင်းတယ်လို့ပြောကဲဆေးကုသခြင်းကင်းနေတယ်ဆိုတဲ့အတိတ်ပဲနဲ့ယုံမားတာနဲ့ဘာဆိုင်လဲအဲ့တော့ယုံမားတဲ့သဘောကိုနားလည်နိုင်အောင်လို့ပြောယုံမားတဲ့သဘောအတိတ်ပဲကိုမပြောင်းအောင်လို့ဘာနဲ့တဲ့ပေးလိုက်လဲဆိုတော့အဲ့ဒီစေသမားဆိုတာဉာဏ်ကိုပြောတာပေါ့တဲ့သူကတဲ့ပေးလိုက်တာနော်အဲ့တော့ယုံမားခြင်းဆိုတဲ့အတိတ်ပဲပြောင်းမသွားရအောင်လို့စေသမားမရှိဘူးဆိုတဲ့အတိတ်ပဲပေါက်နေတယ်ဝိစိကိစ္စဆိုတာအဲ့တော့စေသမားမရှိလို့အတိတ်ပဲပေါက်နေတာကိုကျွန်တော်တို့ကဘာလဲဆိုတော့မူရင်းအတိတ်ပဲကိုရောက်အောင်လို့တီကာဆရာကရှင်းလင်းဖွင့်ဆိုပြတဲ့ပြရတယ်ဘယ်လိုတဲ့ပြလိုက်တယ်စေသမားဆိုတာဉာဏ်ကိုပြောတာပေါ့အဲ့တော့စေသမားကင်းတယ်ဆိုတာဉာဏ်ကင်းတယ်လို့ပြောနေတာဉာဏ်ကင်းတယ်ဆိုကြတဲ့ကသူဒီအမှန်ကိုမသိဘူးအမှန်မသိရင်ယုံမာတော့မယ်နော်အဲ့ဒါကြောင့်မလို့ဝီစီကိစ္စဆိုရင်လေယုံမာခြင်းဆိုတဲ့အဓိပ္ပာယ်ရောက်သွားတယ်ဝီစီကိစ္စတွဲလိုက်ရင်လည်းယုံမာခြင်းအဓိပ္ပာယ်ရောက်တယ်နောက်တစ်ခါကျတော့ဝီစီကိစ္စဆိုရင်လည်းယုံမာခြင်းဆိုတဲ့အဓိပ္ပာယ်ရောက်တယ်နော်ရမယ်နော်အဲ့ဒါကြောင့်မလို့လိုချင်တဲ့အဓိပ္ပာယ်ပြောင်းမသွားရအောင်အဓိပ္ပာယ်ကွဲပြီးပေါ်လာနိုင်ရင်အဲ့ဒီပေါ်လာနိုင်တဲ့စကားလုံးတွေကိုတီကာဆရာတွေရဲ့ကျေးဇူးနဲ့တီကာဆရာတွေကမူရင်းအဓိပ္ပာယ်ကိုပြန်ရောက်အောင်တဲ့ပေးခဲ့တာနော်မမေစီတို့ဒါဒီသဘောပေါက်မှတန်ဖိုးထားတတ်တာနော်တီကာတွေရဲ့တန်ဖိုးရှေ့အထကထာဆရာတွေရဲ့တန်ဖိုးဖျားရှင်ဟောတော်မူတဲ့တရားတွေဒီကာလကြာရင်ပျောက်ကွယ်သွားမှာဆိုလို့တဖြည်းဖြည်းနဲ့ပျောက်မသွားရအောင်အခုလိုမျိုးအတိတ်ပဲအတိအကျရအောင်တဲ့ပေးခဲ့တာပါเนาะဒါကြောင့်ကျွန်တော်တို့ဒီလိုသဘောကိုနားလည်ထားမှသာအထကရာတီကာရဲ့တန်ဖိုးကိုသိတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဝိသိကိစ္စရဲ့အတိတ်ပဲဖွင့်ရပြီအဲ့တော့ဒါရပြီးသွားရင်နောက်တစ်ခုဒီပါလဲဆိုလို့ရှိရင်ဝိသိကိစ္စပြီးတော့ဥဒိစ္စဒီစလုံးခွဲလိုက်လို့အတိတ်ပဲမပြောင်းဘူးဒါကြောင့်မလို့ဥဒိစ္စဒီတစ်လုံးတည်းရှိတယ်เนาะဒါကြောင့်သူဒီဓာတ်ရိုက်ဖွင့်ပေးပါတယ်ဥဒိစ္စအလွန်တုံလှုပ်တတ်သောစိတ်ဤဖြစ်ကြောင်းဖြစ်သောကြောင့်ပြန်လွင်တယ်တုံလှုပ်တယ်ကျွန်တော်တို့သုံးတယ်เนาะအဲ့တော့ပြန်လွင်တုံလှုပ်တတ်တဲ့စိတ်ရဲ့ဖြစ်ကြောင်းဖြစ်သောကြောင့်ဥဒိစ္စမိ၏အဲ့တော့ဥဒိစ္စရဲ့ဥပမာပေးလိုက်တာဘာနဲ့တူလဲဆိုတော့ပြာပုံကိုခဲနဲ့ပြစ်လိုက်တယ်လို့ပါပဲเนาะပြာပုံကိုခဲနဲ့ပြစ်လိုက်တယ်ပြစ်လိုက်တော့ပြာပုံတဲကိုခဲရဘုတ်ကနေသူကျသွားလိုက်တဲ့အချိန်မှာပြာတွေကအကုန်လုံးအမုံတွေထအဲ့အမုံတွေတော်ယုံနဲ့ပြန်မငြိမ်တော့တအီပြီးတော့မှကြာเนาะအဲ့ဒီလိုပဲပြန့်နေတယ်စိတ်ထဲမှာပြန့်လွင်ဒါကြောင့်ပြန့်လွင်ခြင်းလို့လည်းကျွန်တော်တို့သုံးတယ်ဒီနေရာမှာကတော့မူရင်းစာအုပ်မှာတုံလှုပ်လို့သုံးထားတဲ့အတွက်ကျွန်တော်တို့ကတုံလှုပ်ပဲရေးပေးထားပါတယ်ဟုတ်ပြီเนาะပြန့်လွင်တယ်တုံလှုပ်တယ်ဒီနှစ်ခုလုံးကိုယူလို့ရပါမယ်အဲ့တော့မောဟမှုစိတ်ဒီနှစ်ပါးပဲရှိတယ်ဒီနှစ်ပါးမှာဓမ္မမိတ်ဆွေတို့ဥဒိစ္စနဲ့ပတ်သက်ပြီးတော့ပြန်စဉ်းစားကြည့်လိုက်ရင်ဥဒိစ္စဒီစေတသိက်ဘယ်စိတ်မှာရှင်တယ်လဲပြန်စဉ်းစားလိုက်ရင်ဓမ္မမိတ်ဆွေများဥဒိစ္စဆိုတာဟာဘယ်အုပ်စုမှာပါလဲဆိုမောစတုတ်မှာပါတယ်မောစတုတ်မောဟ
အာဟိရိကအနောတပဥဒိစ္စဆိုတဲ့ဒီစကလုံးလေးဒီစေတသိက်၄ပါးသည်မောစတုတ်လို့ခေါ်ပါတယ်မောစတုတ်သည်အကုသိုလ်စိတ်ဖြစ်တိုင်းမှာပါတယ်ဟုတ်တယ်နော်ဓမ္မမိတ်ဆွေများဒါကြောင့်ဓာဒီဆိုရင်အဘိဓမ္မာအခြေခံရပြီးမှဓာဒီကိုသဘောပေါက်နိုင်တာအဲ့တော့ဥဒိစ္စသည်တဲ့မောစတုတ်ထဲမှာပါတဲ့အတွက်ကြောင့်မလို့အကုသိုလ်စိတ်ဖြစ်တိုင်းသူပါတယ်လောဘမူစိတ်ဒေါဘစိတ်ဖြစ်သလားသူပါတယ်ဒေါသစိတ်ဖြစ်သလားသူပါတယ်ကဲစိတ်တိုင်းမှာသူပါနေရဲ့တန်းနဲ့အခုပြောနေတဲ့မောဟစိတ်နှစ်ပါးမှာကြတော့မှာဥပ္ပခာတဟာခုတ်ဥဒိစ္စတံပယုတ်စိတ်ကဲဒုတိယစိတ်မှာကြည်လိုက်ရင်ဥဒိစ္စတံပယုတ်စိတ်လို့သုံးထားတယ်ဥဒိစ္စတံပယုတ်စိတ်ဆိုတော့သူဒီစိတ်ကဥဒိစ္စတံပယုတ်ဆိုကျန်တဲ့စိတ်တွေမှာကောမရှင်ဘူးလားရှင်တယ်ရှင်ရကျန်တဲ့စိတ်တွေမှာじゃဘာဖြစ်လို့ဥဒိစ္စတံပယုတ်မပြောဘဲနဲ့ဒီစိတ်တစ်ခုတည်းじゃမှကွက်ပြီးတော့ဥဒိစ္စတံပယုတ်လို့ပြောရတယ်လေကျန်တဲ့စိတ်တွေမှာလည်းအကုန်ဥဒိစ္စတံပယုတ်တွေကြီးပဲလောဘမှုစိတ်၈ပါးဥဒိစ္စတံပယုတ်တွေပဲဒေါသမှုစိတ်2ပါးဥဒိစ္စတံပယုတ်ပဲအခုဒီမှာမောဟမှာလည်းသူပါတာပဲအဲ့တော့အကုသိုလ်စိတ်12ပါးလုံးမှာရှင်နေရဲ့သားနဲ့ကြံတဲ့စိတ်တွေမှာတော့ဥဒိစ္စတံပယုတ်လို့မပြောဘဲနဲ့နောက်ဆုံးမှာကြမှာဘာဖြစ်လို့ဥဒိစ္စတံပယုတ်လို့ပြောရတယ်လဲမေးလာမဲ့သူကိုနော်ဒါကြောင့်မလို့ဒီတီကာဒီအလုံးကောင်းတယ်ဆိုပြောတာကနော်ကြိုတွက်တယ်ဆိုနော်တီကာဆရာကြိုတွက်ဒီအကြောင်းပြောရင်တော့ငါတော့ဒီလိုမေးတော့မယ်ဆိုတွက်ပြီနော်အဲ့တော့ तू ဟာဥဒိစ္စတံပယုတ်လို့ဘာဖြစ်လို့ဒီစိတ်တစ်ခုတည်းကြမှာခေါ်ရတယ်လဲဆိုတာကိုဆက်ပြီးတော့မှရှင်းပြတာဖြစ်ပါတယ်ရမယ်နော်အဲ့တော့ဥဒိစ္စတံပယုတ်စိတ်လို့ဘာလို့ဆိုရတယ်လဲသူများမေးမှာဆိုတော့ तू ကကြိုပြီးတခါတည်းရေးပေးထားလိုက်ကောဥဒိစ္စစေတသိက်တည်တဲ့အကုသိုလ်စိတ်အလုံးစုံနဲ့တို့နဲ့ရှင်တော်လေမောဟမှုစိတ်၌ကတဲ့တံပယုတ်တရားတို့အားအဲ့ဒီမှာကျွန်တော်စလုံးစောင်းလေးနဲ့ပြတယ်ထင်ရှားပြထမ်း၍ဖြစ်သောကြောင့်နော်ဘီနော်တံပယုတ်တရားတွေမှာထင်ရှားပြထမ်း၍ဖြစ်သောကြောင့်မောဟမှုစိတ်ကိုသာလျှင်ဥဒိစ္စဖြင့်အထူးပြုပါသည်လောဘစိတ်ဖြစ်နေတဲ့အချိန်မှာဥဒိစ္စကမထင်ရှားဘူးနော်လောဘစိတ်ပြန်လိုချင်ပြီလေအငမ်းမရသူယူတော့မယ်အဲ့တော့အလောတကြီးယူတော့မယ်အဲ့တော့ကျွန်တော်တို့ကဥဒိစ္စကမထင်ရှားဒေါသမှုစိတ်တွေမှာဥဒိစ္စပါတယ်မထင်ရှားဘူးဘာဖြစ်လဲဒေါသမှုစိတ်နဲ့ तू ဟာထုရိုက်ဖြက်စီးဒါမျိုးတွေလုပ်တော့မယ်ဒေါသတွေထွက်တော့မယ်ဒါကြောင့်ဥဒိစ္စဟာမထင်ရှားဘူးတဲ့နော်ဝိသိကိစ္စပြည့်ရင်လည်းခါတဲ့ယုံမားနေတယ်ဟိုဟာလားဒီဟာလားဖြစ်နေတယ်ဥဒိစ္စမထင်ရှားဘူးတဲ့ဒီနောက်ဆုံးစိတ်မှာကြည်လိုက်တော့ तू ကထင်ရှားလာတယ်နော်ပြီးတော့ तू ဟာပြဋ္ဌာန်းတယ်ဗราဏကြတယ်အဓိကကြတယ် तू ဒီအဓိကအလုတ်လုံနေပြီနော်အဓိကအလုတ်လုံနေပြီဖြစ်သောကြောင့်တဲ့အဲ့တော့ထင်ရှားတဲ့အဓိကကြသွားအလုတ်လုံတယ်ဒါကြောင့်မလို့ဒီနောက်ဆုံးစိတ်ကိုပဲဥဒိစ္စတံပယုတ်စိတ်လို့ကျွန်တော်တို့အမိတက်လိုက်တာနော်ရမယ်နော်အဲ့တော့ကျွန်တော်တို့ဒီကမနောရထပူရဏီတို့ဘာတို့မှဆိုရင်တော့ကြည်စဲလေးတက်ဆရာတော်ကြီးကဘာဥပမာပေးလဲဆိုတော့စစ်ပွဲ12ပွဲကိုတိုက်တဲ့အကြက်ကြီးလို့ပေါ့သူကစစ်ပွဲ12ပွဲမှာပါတယ်အကြက်ကြီးလို့ပဲပထမတစ်ပွဲတိုက်တယ်တဲ့ဘိုလ်ချုပ်တွေပါတယ်အဲ့တော့တိုက်တာ तू မတိုက်ဘူးလားတိုက်တယ်တဲ့ဒါပေမဲ့နာမည်ထွက်လာတော့ဘိုလ်ချုပ်ကြီးဘသူတိုက်တဲ့ပွဲလို့နာမည်ထွက်တယ်နော်တခါနောက်စစ်ပွဲတစ်ပွဲတိုက်တယ် तू မပါဘူးလားပါတယ်ဒါပေမဲ့ဥဆောင်နေတာကဘုံမှုကဥဆောင်နေတယ်အဲ့တော့ဘုံမှုဘသူတိုက်တဲ့စစ်ပွဲပေါ့ဆိုသူ့နာမည်မပေါ်ဘူးတဲ့နော်သူ့နာမည်မပေါ်ဘူးအဲ့တော့စစ်ပွဲ12ပွဲတိုက်လာလိုက်တာနောက်ဆုံးမြောက်ပွဲလေးကြောက်ဥဆောင်မဲ့လူတယောက်မှမပါဘူးသူကပဲဥဆောင်ပြီးတိုက်သွားတာအဲ့ဒီတော့မှပဲသူ့နာမည်ထွက်လာတယ်အကြက်ကြီးဘသူဥဆောင်ပြီးတိုက်တဲ့ပွဲလို့နာမည်ထွက်လာတယ်တဲ့အဲ့ဒီအတိုင်းမှာပဲတဲ့နော်အကုသိုလ်စိတ်ဥဒိစ္စဟာအာလုံးစိတ်တွေမှာပါနေပေမဲ့ကျန်တဲ့စိတ်တွေမှာတော့သူ့တဲ့သူထင်ရှားနေတဲ့တရားတွေရှိတဲ့အတွက်သူ့နာမည်မရဘူးအခုနောက်ဆုံးဥဒိစ္စတံပယုတ်စိတ်မှာနာမည်ရပါတယ်နော်ဒီမှာမိတ်ဆွေများအဲ့တော့သင်ခန်းစာဆက်ပြီးကြည့်ပါမယ်အဲ့တော့တခါကြည့်လိုက်တဲ့ချိန်မှာမောဟမှုစိတ်မှာတဲ့စာမျက်နှာ14မှာနော်ကျွန်တော်တို့ဥပ္ပခာတဟဂုတ်တာဖြစ်ခြင်းအကြောင်းဆိုသူရှေ့မှာစိတ်ကြည့်လိုက်တဲ့အချိန်ကျတော့ကျွန်တော်တို့ဒီမှာကြည့်လိုက်တော့ရှေ့မှာဝေဒနာမကွဲဘူးဥပ္ပခာတဟဂုတ်ဥပ္ပခာတဟဂုတ်ပဲပါတယ်အဲ့တော့ဟ
ဟာသူကြတော့ဒေါမနတာတို့တောမနတာတို့မရှိဘူးလားဒီတစ်ခုတည်းပဲလားမေးတော့မှာကို तू ကကြိုပြီးဆက်ရှင်းပြနော်ပြီနော်အဲ့တော့အဲ့ဒီလိုမေးမှာအတွက်ကိုရှင်းပြတယ်မောဟမူဟာတဲ့ဥပက္ခတဟဂုတ်တာဖြစ်ခြင်းအကြောင်းဆိုတော့မှဘာဖြစ်လို့ဖြစ်ရတယ်လဲဆိုတာကိုကျွန်တော်တို့ရှင်းပြတာဖြစ်ပါတယ်အဲ့တော့မောဟမူစိတ်တည်တဲ့လောဘဟိတ်ဒေါသဟိတ်နှစ်ပါးနဲ့မရှင်ဘူးနော်အဲ့ဒီမှာစလုံးကြစ်ကြစ်ကလေးနဲ့၄ချောင်းကလေးပဲရေးထားတယ်ဓမ္မမိတ်ဆွေများလှည့်ပတ်ပြီးအမျိုးမျိုးမေးလို့ရတယ်မောဟမူစိတ်တည်တဲ့လောဘဟိတ်ဒေါသဟိတ်နှစ်ပါးနဲ့မရှင်ဘူးဘယ်သူနဲ့ပဲရှင်လဲမောဟဟိတ်တစ်ပါးနဲ့သာရှင်တယ်အဲ့ဒီအနောက်မှာခွင်းစာခွင်းပိတ်လေးနဲ့ရေးပေးထားတယ်စာပြဋ္ဌာန်းမှာမပါပါเนาะကျွန်တော်တို့ပုံနှိပ်ထက်ထဲမှာမပါပါဓမ္မမိတ်ဆွေတို့သိဖို့အတွက်ဖြစ်ပါတယ်လောဘဟိတ်ဒေါသဟိတ်နှစ်ပါးနဲ့မရှင်ဘူးမောဟဟိတ်တစ်ပါးတည်းနဲ့ရှင်တယ်ဆိုရင်သူဘာဖြစ်လာမလဲလိုချင်တဲ့စိတ်တွေဖြည့်ဆည်းလိုတဲ့သဘောတွေမရှိတဲ့ကလိုချင်တဲ့သဘောဖြည့်ဆည်းလိုတဲ့သဘောမရှိတော့တွေးဝေနေတော့မယ်နော်ပြီနော်အဲ့တော့ဒါဆိုရင်မောဟမှုစိတ်တွေးဝေရခြင်းအကြောင်းကိုပြောပါဆိုရင်ဗာလဲလောဘဟိတ်ဒေါသဟိတ်နှစ်ပါးနဲ့မရှင်ပဲမောဟတစ်ပါးတည်းနဲ့ရှင်လို့ပေါ့လို့ဖြေလိုက်ရုံပဲဒီတစ်ကြောင်းလုံးဒီစာ၄ကြောင်းလုံးမမေးဘဲနဲ့တစ်ခုတည်းကွက်မေးရင်လည်းဖြေတတ်ရမှာနော်ရမယ်နော်အဲ့တော့လောဘဟိတ်တွေးဝေရခြင်းအကြောင်းလောဘဟိတ်ဒေါသဟိတ်နှစ်ပါးနဲ့မရှင်ဘူးမောဟတစ်ပါးတည်းနဲ့ရှင်လို့ရမယ်နော်နောက်တစ်ခါဝိသိကိစ္စဥဒိစ္စနဲ့အမြဲရှင်သဖြင့်၎င်းဆိုအနောက်မှာခွင်းစာခွင်းပိတ်လေးနဲ့ပေးထားတယ်တုံလို့နော်အဲ့တော့ဝိသိကိစ္စဖြစ်တဲ့ခိုင်ခိုင်မာမာမဆုံးဖြတ်နိုင်ဘူးစိတ်ကတုံလို့နေမယ်တခါဥဒိစ္စနဲ့ရှင်တယ်ပြန့်လွင့်နေတော့တုံလို့နေမယ်ဒါကြောင့်တုံလို့ရခြင်းအကြောင်းလို့မေးလာခဲ့ရင်ဝိသိကိစ္စဥဒိစ္စနဲ့ရှင်လို့ပေါ့နော်ရမယ်နော်အဲ့တော့ကျွန်တော်တို့အဲ့တော့အလွန်တွေးဝေတုံလို့တယ်ဆိုတာပါလာပြီအလွန်တွေးဝေတုံလို့တယ်ဆိုတာကတွေးဝေကမောဟကြောင့်နော်တုံလို့တာကဥဒိစ္စတို့ဝိသိကိစ္စတို့ကြောင့်ဒါကြောင့်အဲ့ဒီမောဟနဲ့ဥဒိစ္စဝိသိကိစ္စစတဲ့တရားတွေတွဲလိုက်တဲ့အတွက်ကြောင့်အလွန်တွေးဝေတုံလို့တယ်ရမယ်နော်မမိတ်ဆွေများအဲ့တော့တွေးဝေတာဆိုရင်လောဘဒေါသကြောင့်မရှင်လို့တုံလို့တဲ့ဝိသိကိစ္စဥဒိစ္စမရှင်လို့အလွန်တွေးဝေတုံလို့တဲ့အဲ့ဒီနှစ်ခုလုံးရှင်နေလို့နော်ဒီအတိုင်းလေးသွားမယ်ဓမ္မမိတ်ဆွေများအဲ့တော့ तू ကကြစ်ကြစ်ကလေးဖော်ပြထားတာအဲ့ကြစ်ကြစ်ကလေးထဲမှာကိုအတိတ်ပဲပြည့်နေတဲ့အတွက်ကြောင့်ဖြေတဲ့အချိန်တွေမှာဘလို့ဖြတ်မေးဖြေတတ်ရမှာဖြစ်ပါတယ်အဲ့တော့တဲ့ကဲဟုတ်ပြီအဲ့ဒါဆိုလို့ရှိရင်အလွန်တွေးဝေတုံလို့တယ်ပြီးရင်ဘာဖြစ်တတ်လဲတဲ့တက်မဲ့ချင်းပြစ်မှားခြင်းနေကင်းတယ်တက်မဲ့ချင်းကင်းတယ်ကဲဒါဆိုရင်ဘာကြောင့်တက်မဲ့ချင်းကင်းရတယ်လဲထပ်ပြောရင်လောဘမပါလို့လေနော်အပေါ်မှာရှိတယ်လောဘနော်ပြစ်မှားခြင်းကင်းတယ်ဒေါသမပါလို့လေနော်အဲ့ဒါကြောင့်လောတက်မဲ့ချင်းပြစ်မှားခြင်းကင်းတယ်ဒါကြောင့်မလို့တဲ့အိဋ္ဌာယုံနေမှာကောင်းတဲ့အာယုံနေမှာလေတဲ့တောမနတမဖြစ်နိုင်ဘူးတဲ့အနိဋ္ဌာယုံနေမှာလေဒေါမနတမဖြစ်နိုင်ဘူးတဲ့ရမယ်နော်အဲကြောင့်ဥပေက္ခဝေဒနာတပါးသာဖြစ်ရတယ်အဲ့တော့စာမေးပွဲမှာမောဟမူစိတ်တွေဟာဘာဖြစ်လို့ဥပေက္ခပဲရှိတာတော့တောမနတတို့ဒေါမနတတို့မဖြစ်နိုင်ဘူးလားဆိုရင်ဒီရှိတဲ့၄ချောင်းကိုဖြေရမှာဒီ၄ချောင်းလေးကြက်ပြီးသူ့ရဲ့ကြောင်းချင်းတစ်ချောင်းချင်းရဲ့အတိတ်ပဲခွဲလေးတွေကိုသဘောပေါက်ထားရင်မေးရင်မေးတယ်လို့ခွဲချမ်းစိတ်ဖြာ၍ဖြေနိုင်ရမယ်ရမယ်နော်ဓမ္မမိတ်ဆွေများတခါဆက်ပြီးကြည့်မယ်အဲ့ဒီအောက်မှာသင်္ခါရအပြားမရှိခြင်းအကြောင်းအဲ့တော့စောစောတုန်းကလိုပဲပြန်ကြည့်လိုက်ရင်ကျွန်တော်တို့ကဝိသိကိစ္စတန်ပေအသင်္ခါရိကတို့တသင်္ခါရိကတို့ပါမလာဘူးအဲ့တော့ဒါဆိုရင်သင်္ခါရဘာကြောင့်မပါတယ်လဲအဲ့ဒါကိုကျွန်တော်တို့ဆက်ပြီးရှင်းပြတာဖြစ်ပါတယ်ထို့သောတဲ့ဝိသိကိစ္စဥဒိစ္စနဲ့ရှင်သဖြင့်အလွန်တုံလုံး၆ချားနေတယ်တဲ့เนาะအဲ့တော့တုံလုံး၆ချားနေတဲ့ဝိသိကိစ္စဥဒိစ္စနဲ့ရှင်သဖြင့်အလွန်တုံလုံး၆ချား၍တဲ့သဘောအားဖြင့်ထက်ချင်းเนาะတိုက်တွန်းခြင်းမရှိဘူးသဘောအားဖြင့်ထက်ချင်းနှုတ်ခြင်းမရှိတာပေါ့ထက်တာလည်းမရှိဘူးနှုတ်တာလည်းမရှိဘူးအဲ့တော့ဘယ်သူမှလည်းတိုက်တွန်းလို့မရဘူးသူ့တဘာဝနဲ့ကိုဖြစ်နေမှာเนาะအဲ့တော့သဘောအားဖြင့်ထက်ချင်းတိုက်တွန်းခြင်းเนาะဟုတ်ပြီเนาะနှုတ်ခြင်းမဟုတ်တိုက်တွန်းခြင်းထက်အားသဘောအားဖြင့်ထက်ချင်းတိုက်တွန်းခြင်းမရှိသောကြောင့်တဲ့သင်္ခါရအပြားမရှိအသင်္ခါရိကဟုဆိုကြ၏တဲ့သင်္ခါရတိုက်တွန်းလို့မရဘူးเนาะသူ့တဘာဝရဟာငါတော့ယုံမှမှုဖြစ်ခြင်းလိုက်တာငါ့ကိုယုံမအောင်လို့လုပ်ပြီးသမောင်ဆိုအဲ့လိုမျိုးကျွန်တော်တိုက်တွန်းလို့မရဘူးတဲ့သူ့တဘာဝအရာသာလေဖြစ်တယ်ဒါကြောင့်သင်္ခါရအပြားမရှိအဲ့ဒါပြီးတော့မမိတ်ဆွေများသူကဘာလာမှာလဲဆိုတော့ရှေ့မှာလောဘမှုစိတ်ဘယ်လောက်ရှိတယ်
ဒေါသမှုစိတ်ဘယ်လောက်ရှိတယ်ကျွန်တော်တို့တွက်လာတယ်အခုမောဟစိတ်ကလေးကိုတွက်ကြည့်ရအောင်เนาะဒါဒီဟာဒီလဲစာမျိုးဘက်မှာမမေးဘူးကြက်เสียမလို့ပါဘဟုတုတအနေနဲ့အခြားစာအုပ်ကနေရှာကြံ၍ဖော်ပြထားတာဖြစ်ပါတယ်ဒါကြောင့်ဒီဟာလေးကိုဓမ္မမိတ်ဆွေတို့စကရင်ရှော့ရိုက်ပြီးတင်းချင်ရင်လဲတင်းเนาะအဲ့တော့မရိုက်ဖဲထားရင်လဲထားဒါကဘဟုတုတဘိုင်းဖြစ်တဲ့အတွက်မလို့အပ်ဘူးမတင်းချင်ဘူးဆိုလဲရပါတယ်เนาะစာမျိုးဘက်အတွက်ထဲ့ကြက်เสียမလို့လို့စာအုပ်တွေထဲမှာကျွန်တော်တို့ဒီဒီကကျော်စာအုပ်မှာအရန်များသွားရင်ကြက်တဲ့လူကဘယ်ဟိုဟာကြက်ရမှာလားဒီဟာကြက်ရမှာလားမရှင်းပါဆိုလို့ကြက်တင်တာလေးတွေကိုပဲစာအုပ်ထဲမှာဖော်ပြထားတယ်အဲ့ဒါကြောင့်စာအုပ်ထဲရှိသလောက်ကြက်ထားနိုင်ရင်စာမျိုးပွဲကိုအဆင်ပြေဖြေနိုင်ပါတယ်เนาะဘဟုတုတဘိုင်းနေနဲ့ပတ်သက်လာလို့လိုအပ်မယ်ထင်တာလေးတွေဆိုရင်တော့ကျွန်တော်အခုလိုမျိုးပဲ projector မှာပဲတင်ပေးပါမယ်လိုချင်တဲ့သူကတော့ screen shot ရိုက်ပြီးသိမလိုချင်ဘူးဆိုလို့ရှိရင်လည်းကြည်ယုံလေးကြည်ထားပါเนาะအဲ့တော့မောဟစိတ်ဘယ်လောက်ကွဲပြားသွားမလဲတဲ့နှစ်ပါးလို့ခြုံထားတဲ့ချိန်မှာအလုံးနှစ်ပါးလို့ဆိုပေမဲ့သူဒီတဲ့ဘယ်လောက်ကွဲပြားသွားနိုင်လဲဆိုတော့မောဟသည်ကမ္မပဋ္ဌကျွန်တော်တို့10ပါးလုံးမှာ तू က10ပါးလုံးဖြစ်တဲ့စိတ်တွေမှာကမ္မပဋ္ဌ10ပါးဖြစ်နိုင်တဲ့စိတ်မှာရှင်တဲ့အတွက်ကြောင့် तू ဒီကမ္မပဋ္ဌမှာ10ပါးရမယ်နောက်ကာလ3ပါးအတိတ်မှာဖြစ်မဲ့အခုပစ္စုပန်အနာဂတ်စသည်ဖြင့်ကျွန်တော်တို့ကဒီမောဟမှုစိတ်ဖြစ်နိုင်တဲ့အတွက်ကြောင့်ကာလနဲ့ထပ်ခွဲနော်ပြီးရင်မိမိတဏ္ဍာမှာဖြစ်တယ်လို့သူများတဏ္ဍာမှာလည်းဖြစ်နိုင်တာဖြစ်တဲ့အတွက်တဏ္ဍာနဲ့ထပ်မြောက်ပြီးရင်အာယုန်တွေပေါ်မှာမူတည်ပြီးယုံမားတွေဖြစ်နိုင်တာမလို့အာယုန်6ပါးနဲ့ထပ်ပြီးမြောက်လိုက်ရင်အဲ့ရတဲ့စိတ်ကိုမောဟမှု2ပါးနဲ့ထပ်ပွားလိုက်ရင်အာလုံးပေါင်း920ရှိပါမယ်အဲ့တော့ဒါလေးတွေဘာလို့ဖော်ပြလဲဆိုတော့ကျွန်တော်တို့မဟာကုသိုလ်စိတ်မှာစိတ်ပေါင်းကျွန်တော်တို့စိတ်ဘလောက်ကွဲပြားသွားမလဲဆိုတွက်လိမ့်မယ်အဲ့ချိန်မှာဓမ္မမိတ်ဆွေများနှိုင်းရှင်ကြည့်လို့ရအောင်ဖြစ်ပါတယ်ဟုတ်ပြီနော်နှိုင်းရှင်ကြည့်လို့ရအောင်ဖြစ်ပါတယ်အဲ့တော့ဒီမောဟအပြားပြီးသွားလို့ရှိရင်စာမျက်နှာ14အောက်ဆုံးမှာဆက်ကြည့်လိုက်တော့အကုသိုလ်ဟူသည်ဆိုသူကဘာလဲဆိုတော့ဓမ္မမိတ်ဆွေများအကျဉ်းမှာကြည့်လိုက်လို့ရှိရင်လောဘမှုစိတ်ဒေါသမှုစိတ်မောဟမှုစိတ်ပြီးတော့ဏိဂုံဆိုပြီးတော့မှအဲ့ဒီမှာလာတဲ့အချိန်မှာဒါဟာအကုသိုလ်စိတ်တွေပါပဲလို့ဖော်ပြတော့မယ်เนาะအဲ့တော့ဏိဂုံလို့ဖော်ပြတဲ့အချိန်မှာအခုဖော်ပြခဲ့တဲ့စိတ်12ပါးကတော့အကုသိုလ်စိတ်တွေပါပဲဆိုပြီးတော့မှဖော်ပြလာတယ်အဲ့လိုဖော်ပြတဲ့အချိန်ကဲဒါဆိုအကုသိုလ်ဆိုတာဘာလဲလို့မေးတော့မှာเนาะသူကဒီကအကုသိုလ်စိတ်တွေပါပဲဆိုတာကရှင်အနုရုဒ္ဓရဲ့တင်းကြိုကျမ်းမှာဖော်ပြထားတယ်အဲ့တော့အဲ့ဒါကိုတစုံတစ်ယောက်ကဒီမှာတော့ဖြင့်အကုသိုလ်စိတ်12ပါးလို့ပြောနေတယ်အကုသိုလ်ဆိုတာနားမလည်ဘူးရှင်းပြသမ်းပါလို့ပြောမှာဆိုလို့သူကဒီအကုသိုလ်စိတ်ဟူသည်ဆိုပြီးထပ်ပြီးရှင်းပြတာဖြစ်ပါတယ်အဲ့တော့အကုသိုလ်စိတ်ဟူသည်မှာဘာလဲဆိုလို့ရှိရင်အဲ့တော့အကုသိုလ်စိတ်ကိုများမရှင်းပြဘူးလောလောဆယ်များမရှင်းပြဘူးအကုသိုလ်ဆိုတာတဲ့စကလုံးကိုကြည့်လိုက်အနဲ့ကုသိုလ်နဲ့တွဲထားတာအနဲ့ကုသိုလ်နဲ့တွဲထားတဲ့အတွက်အသည်ဆန့်ကျင်ဘက်သဘောပါတယ်နော်မင်္ဂလာကိုအထည့်လိုက်တော့အမင်္ဂလာနော်တုဘဆန့်ကျင်ဘက်အထည့်လိုက်တော့အတုဘနေဆာအထည့်လိုက်တော့အနေဆာအနေဆာဆိုတယ်နော်အဲ့တော့အဲ့ဒီလိုအထည့်လိုက်လို့ရှိရင်ကျွန်တော်တို့စကလုံးရဲ့အတိတ်ပဲဒီဆန့်ကျင်ဘက်ပြောင်းသွားတတ်တဲ့အတွက်အကုသိုလ်ကိုမရှင်းပြတော့ဘူးဘာဖြစ်လဲအကုသိုလ်ဆိုတာရှေ့မှာအပါတယ်လေကုသိုလ်ရဲ့ဆန့်ကျင်ဘက်ပေါ်ဒါလေးပဲပြောလိုက်တာဘာဖြစ်လို့တော့အနောက်မှာကုသိုလ်ကိုတည်တည်ချာချာရှင်းပြမှာကုသိုလ်စိတ်မရောက်သေးတဲ့အတွက်ကုသိုလ်ကိုတည်တည်ချာချာရှင်းပြမယ်အခန်းမရောက်သေးလို့ဒီမှာအကျဉ်းပဲဖော်ပြလိုက်တယ်အကုသိုလ်ဆိုတာဘာတော့အကုသိုလ်ကကုသိုလ်ရဲ့ဆန့်ကျင်ဘက်ပေါ့ဒီလိုပြောတာပါဒါကြောင့်ကြည့်လိုက်ရင်ကုသိုလ်ဤဆန့်ကျင်ဘက်ဖြစ်သောကြောင့်အကုသိုလ်မိဤဆိုပြီးသူကမရှင်းပါသလိုထပ်ပြီးပြောပေးတယ်ဥပမာတဲ့မိတ္တဤဆန့်ကျင်ဘက်မှာအမိတ္တဖြစ်တဲ့ကဲ့သို့မိတဲ့ကဲ့သို့ဖြစ်ပါသည်ပါဠိမှာကမိတ္တအမိတ္တလို့ရေးထားတယ်မိတ္တဆိုတာမိတ်ဆွေပြောတာအမိတ္တဆိုရင်ကျွန်တော်တို့မြန်မာလိုဆိုရင်ရန်သူအဓိပ္ပာယ်ရသွားတယ်နော်ဆန့်ကျင်ပဲဖြစ်သွားပြီဒါကြောင့်ကျွန်တော်တို့ကဥပမာဟလာမိတ်ဆွေကြီးဆန့်ကျင်ဘက်မှာရန်သူမိတကဲ့သို့ဆိုရင်ကျွန်တော်တို့ကသဘောမပေါက်နိုင်ဘူးဒါကြောင့်ရှေ့မှာမိတ္တနဲ့အမိတ္တကိုထည့်ထားပေးတာနော်ရမယ်နော်အဲ့တော့မိတ္တဆိုတဲ့စကားလုံးကိုလည်းအထည့်လိုက်ရန်သူဖြစ်သွားမယ်နော်ဆန့်ကျင်ပဲဖြစ်သွားပါမယ်တဲ့အဲ့တော့ထပ်ပြီးမေးမှာဒါကြောင့်ကျွန်တော်ခဏပြောတယ်ဒီကဆရာကြိုတွက်တာအမြဲတမ်းကြံပြူတဲ့အချိန်မှာသူ့မေးတော့မှသူတို့ကဒါဆိုဘလို့ဆန့်ကျင်နေလို့ဒုံမေးတော့မှာနော်ဟုတ်ပြီနော်ဆန့်ကျင်ပဲဖြစ်တယ်လို့ပြောပြီလေကုသိုလ်ရဲ့ဆန့်ကျင်ပဲဘာလဲအပါလို့ဒါဆန့်ကျင်ပဲပြောပြီကုသိုလ်ရဲ့ဆန့်ကျင်ပဲဒါဆိုသူတို့နှစ်ခုကဘလို့ဆန့်ကျင်တယ်လဲမေးတော့မှာဆိုလို့ထပ်ပြီးတော့မှဘာလုပ်ပေးတယ်လဲရှင်းပြပေးတယ်ဆန့်ကျင်ပဲဖြစ်ပုံမှာတဲ့ကု
ကုသိုလ်သည်ပယ်တတ်တဲ့တရားအကုသိုလ်သည်အပယ်ခံရတဲ့တရားဖြစ်ပါတယ်တဲ့နော်သူတို့နှစ်ခုကဆန့်ကျင်ဘက်ပါဆန့်ကျင်ဘက်ဖြစ်ပုံကိုဖြေပါဆိုရင်လည်းအဲ့ဒါဖြေပေးရမှာတိတ်အခက်ကြီးမဟုတ်ဘူးနော်ဓမ္မမေးစလုံးကြစ်ကလေးတွေနဲ့ရေးထားတာမို့စလုံးတိုင်းစကလုံးတိုင်းစာကြောင်းတိုင်းကိုသဘောပေါက်ထားရင်ဖြေရတာမှာတင်းလေးနဲ့ဖြေလို့ရပါတယ်အဲ့တော့အခုဒီမှာကြည့်လိုက်တော့မောဟမှုစိတ်ပြီးဏိဂုံးသင်္ဃဟကာရာဆိုအောက်ဆုံးမှာသင်္ဃကာရာဆိုသူကတွက်ပြမယ်လေအဲ့ချိန်ကြတော့မှလောဘဟာအလုံးချုပ်ရင်၈ပါးရှိလိမ့်မယ်ဒေါသသည်2ပါးမောဟသည်2ပါးရှိပါတယ်ဆိုတာတွေကိုခြုံပြသွားတယ်ဂါထာဒါဆိုရင်အကုသိုလ်နဲ့ပြီးသွားပြီအဲ့တော့အကုသိုလ်ပြီးသွားပြီဆိုလို့ရှိရင်နောက်တစ်ခါဘာဆက်လာမလဲအဲ့တော့ကြောင့်ကျွန်တော်တို့ကအဘိဓမ္မထသင်္ဃဟကျမ်းရဲ့အစဉ်ကိုသိထားရမယ်လို့ပြောတာအဲ့တော့ဘာဆက်လာမလဲဆိုတော့တဲ့အဟိတ်စိတ်18ပါးဆက်လာလိမ့်မယ်တဲ့အဟိတ်စိတ်18ပါးမှာအကုသလဝိဘက်စိတ်9ပါးအာဟိကုသလဝိဘက်စိတ်10ပါးအာဟိကရိယာစိတ်3ပါးပြီးအဲ့ဒါကိုဏိကုံတတ်မယ်တတ်ပြီးတော့မှသင်္ဃဟဂါရနဲ့ဒီအပေါ်မှာရှိတဲ့တရားတွေကိုပြန်ခြုံပြမယ်ခြုံပြပြီးကြံတဲ့တရားတွေကိုတောပနာစိတ်59 91ဆိုပြီးတော့မှအဲ့ဒီမှာထပ်ပြီးနောက်ပြမယ်တရားတွေကိုထုတ်ပြမယ်နော်အဲ့ဒါဒီအာဟိစိတ်ရှေ့ကိုဆက်သွားမယ်အစဉ်ဖြစ်ပါတယ်ဒါကြောင့်မလို့ပထမဦးဆုံးအာကုသလဝိဘက်စိတ်9ပါးဆိုတာကိုကျွန်တော်တို့လေ့လာကြနော်အဲ့တော့အာကုသလဝိဘစိတ်9ပါးအဲ့တော့မှဘာတွေရှိမလဲဆိုတော့ဥပက္ခတဟကုသက္ခုဝိညာဉ်စိတ်ဆိုပြီးတော့မှသောတာဂာနဇိဝါနော်ဝိညာဉ်စိတ်တွေသွားမယ်ပြီးတော့မှသူ့အောက်မှာဒုက္ခတဟကုကာယဝိညာဉ်စိတ်အဲ့တော့အပေါ်နဲ့ရှင်ကြည့်လာရင်သက္ခုသောတာဂာနဇိဝါတိမှာဥပိ္ပခာတဟဂုတ်တွေဖြစ်ပြီးတော့မှနံပါတ်5မှာเนาะကျွန်တော်တို့ကာယဝိညာဉ်မှာဒုက္ခတဟဂုတ်ဖြစ်တယ်ပြီးရင်အဲ့ဒီအောက်မှာကြည့်လိုက်ရင်တံပရိဆိုင်နဲ့တန်တိရဏဒီဥပိ္ပခာတဟဂုတ်စိတ်ဖြစ်တယ်ဒါဟာအကုသလဝိဘက်စိတ်9ပါးအဲ့တော့ဒီကာကြောမှာအဲ့ဒီ9ပါးတွေအစဉ်တွေမဖော်ပြတော့ဒါကြောင့်ကျွန်တော်ခဏပြောတာဒါကတင်းကြိုမှာတိပြီးသားဆိုရင် तू မဖော်ပြတော့ဘယ်နဲ့တစ်ခုချင်းကိုဒဲရှင်းတော့မှာအဲ့ဒါကြောင့်ကျွန်တော်တို့ကဒါအခြေခံလေးကိုပြန်ထည့်ပေးတာเนาะဓမ္မမိတ်ဆွေများဓမ္မမိတ်ဆွေတို့အမှန်ဒီကာကျော်စာအုပ်ကိုလေ့လာလိုက်ပြီဆိုရင်ဒါတွေမပါတော့ဘူး तू ကဓာတ်ရိုက်ပြောတော့မှာเนาะအဲ့တော့ကိုရီးယားအဲ့ဒါကြောင့်မလို့ဒီကာကျော်လေ့လာတဲ့သူတွေကတချို့ဟာကျန်းကဘလို့ကြီးလဲမသိဘူးဟိုရောက်ဒီရောက်ဆိုသဘောထင်သွားတာအမှန်က तू ဟာအခြေခံကြောရိုးမသိခဲ့တာအခြေခံကြောရိုးမသိတာကိုယ့်ရဲ့အားနည်းချက်ကိုမသိဘူးဟာကျန်းကဟိုရောက်ဒီရောက်ကြီးဖြစ်တယ်ဆိုဖြစ်သွားတာเนาะအဲ့ဒါကြောင့်ကျွန်တော်တို့ကကျမ်းအခြေခံကိုသိရမယ်အခုဒါကြောင့်တချို့သင်တန်းတွေဆိုပါဠိစာအုပ်ပါကင်ပြီးသင်ပါဠိစာအုပ်ကင်ထားတာတွေ့လားဒီပါဠိဒီလိုဆိုတာဒါကြောင့်ဒီလိုအဓိပ္ပာယ်ထွက်တယ်ဒါကိုဒီလိုရှင်းပြတာအဲ့တိုင်းသွားတာအဲ့တိုင်းဆိုရင်ကျွန်တော်တို့တော်ရုံတောင်နဲ့သင်ခန်းစာရှေ့ရောက်မှာမဟုတ်ဘူးနောက်ပြီးတော့သင်တန်းသားအများစုဒီပါဠိကိုဒီလောက်မကျွမ်းကျင်ကြတော့ကျွန်တော်တို့ကအဲ့ဒီနီးကိုရှောင်ရတော့တာနော်တချို့သင်တန်းမှာပါဠိစာအုပ်ကင်ပြီးသင်တာအဲ့တိုင်းသွားတာအခုကျွန်တော်တို့ကအဲ့နီးကိုရှောင်ရတယ်စကလုံးတွေရဲ့အဓိပ္ပာယ်လေးသိယုံကျွန်တော်တို့အကျမ်းမြင့်ဆရာတော်ရှင်သနကာပြုဝန်သားရဲ့အခြေပြုတင်းကြိုကိုမှီပြီးတော့မှဆရာတော်ဒီစကလုံးတစ်လုံးကိုဘယ်လိုရှင်းပြတော့နားလေအောင်နော်ပါဠိစကားမတတ်တဲ့လူတွေအတွက်ကိုနားလေအောင်ဒီလိုရှင်းသွားတယ်အဲ့ဒါလေးတွေကိုနီးယူပြီးတော့မှကျွန်တော်တို့ကအတိအကျရှင်းတာတော့မဟုတ်ဘူးဒါဓမ္မမိတ်ဆွေများအတိအကျကြီးမရှင်းဘူးစကလုံးတစ်လုံးနေနားလေယုံလေးတွေပဲကျွန်တော်တို့အတိတ်ပဲပြန်ပြီးထည့်ပေးလိုက်တာအဲ့တော့ဓမ္မမိတ်ဆွေတို့အရန်အခက်အခဲမရှိဘူးเนาะအဲ့တော့ဒီကြောကျိုးကအစဒီမှာကျမ်းရဲ့ကြောကျိုးဆိုရင်ကျွန်တော်တခန်းတက်မယ်သူဖော်ပြပေးသွားတယ်အဲ့တော့အခုဒီအကုသလဝိဘက်စိတ်ကိုစပြီးရှင်းတော့မယ်စက္ခုဝိညာဉ်ကစပြီเนาะစက္ခုဝိညာဉ်စက္ခုဆိုတာဘာတုံးဆိုတာကစပြီးရှင်းတော့မှာဖြစ်ပါတယ်ဒါကြောင့်သင်ခန်းစာစာအုပ်မှာကြည့်လိုက်ရင်စာမျက်နှာ15အဲ့တော့အာဟိတ်အာကုသလဝိဘက်စိတ်9ပါးလို့ဖြစ်နေပါတယ်အဲ့တော့အရှိယအာဟိတ်ဒီမူရေးစာအုပ်မှာပါလို့ထည့်ထားတာဒါပေမဲ့သူကမထည့်ရတဲ့စကားလုံးเนาะအဲ့ဒါကြောင့်အဲ့ဒါကိုဝိုင်းပြီးတော့မှခြံထားပါเนาะကျွန်တော်စာရိုက်တဲ့အချိန်မှာမူရေးစာအုပ်တိုင်းရိုက်တော့တော်တော်များများတွေဒီအဖွင့်တွေကိုကြည့်ရင်ဓမ္မမိတ်ဆွေတို့တွေ့မယ်ဘာကုန်းတွေနဲ့ဖွင့်ထားတာဒီခေတ်မှာဘာကုန်းနဲ့တိတ်မသုံးဘူးဖောက်အုပ်ထုံးနဲ့ဖွင့်ကြတာများเนาะဒါပေမဲ့မူလစာအုပ်မှာဘာကုန်းနဲ့ရေးထားတော့ကျွန်တော်လည်းဘာကုန်းနဲ့လိုက်ဖွင့်ပေးတာနောက်ခေါင်းစဉ်မှာ तू ကအဟိတ်ပါနေတော့ထည့်တာအမှန်ကတော့ဘယ်လိုကြောင့်ဒါပါနေလဲမသိဘူးအဟိတ်ဒီမထည့်ရမယ်စကလုံးဟုတ်ပြီနော်အကုသလဝိပက်ပဲသုံးရမယ်ဒါပို့နေတယ်ဓမ္မမိတ်ဆွေများအဲ့တော့ဒါကျွန်တော်တို့စာအုပ်မှာပို့တာမဟုတ်ဘူးနော်မူရင်းမှာကိုကပို့နေတာဖြစ်တဲ့အတွက်အဲ့ဒါလေးဝိုင်းပြီးမှတ်ခဲ့ပါဒါဒီမလိုအပ်တဲ့စကလုံးဖြစ်ပါတယ်အဲ့ဒါကြောင့်
ကျွန်တော် projector ထိုးတဲ့အချိန်မှာမမိတ်ဆွေများအဟိတ်ကိုကျွန်တော်ဘောင်းခတ်ပြထားတယ်ဒါသုံးစရာမလိုအပ်ဘူးနော်ဟုတ်ပြီနော်အဲ့တော့အာကုသိုလ်စိတ်ဤအခြားမဲ့၌တဲ့အာကုတလဝိဘက်စိတ်တို့ကိုမိယာကိစ္စအပြားအားဖြင့်ခုနှစ်ပါးဖြင့်ဝေဖန်သည်တဲ့အဲ့တော့အာကုတလဝိဘက်စိတ်ခုနှစ်ပါးကိုချုပ်လိုက်ရင်နှစ်ပါးအပြားရှိမယ်ဆိုရင်ဘယ်လိုနည်းနဲ့လဲမိယာအပြားနဲ့ကိစ္စအပြားမိယာဆိုတာပြန်ကြည့်လိုက်ရင်မမိတ်ဆွေများမိယာဆိုတာစက္ခုဝိညာဉ်စိတ်ဆိုပါတော့နော်အဲ့တော့စက္ခုဝိညာဉ်စိတ်ဆိုလို့ရှိရင်ကျွန်တော်တို့ကစိတ်ဟာစက္ခုမှာမိတာလေဒါကြောင့်မိယာအပြားတောတဂာနဇိန်ဝါကာယစသည်ရေမိယာအပြားတွေဖြစ်ပါတယ်တန်ပရိဆိုင်တို့တန်တီရဏတို့ကသူ့လုပ်တဲ့ကိစ္စသူဘာလုပ်လဲသူ့ရဲ့ကိစ္စအရာနာမည်ပေးတာအပေါ်ကကြတော့မိယာအရာနာမည်ပေးတာဟုတ်ပြီနော်မျက်စိမှာဖြစ်တဲ့စိတ်စက္ခုဝိညာဉ်နားမှာဖြစ်တဲ့စိတ်တောတဝိညာဉ်အဲ့ဒီလိုမိယာအရာအမိပေးတာတံပရိဆိုင်တန်တီရဏတို့သူဘာလုပ်တတ်လဲအာယုံကိုလက်ခံတတ်တယ်ဒါကြောင့်သူ့ကိုတံပရိဆိုင်လို့ပြောတန်တီရဏဒီအာယုံကိုစုံစမ်းတတ်တယ်နော်အဲ့ဒါကြောင့်မလို့ကျွန်တော်တို့ကဒါမိယာကိစ္စအားဖြင့်ဆိုရင်တော့တဲ့နှမျိုးတဲ့နှစ်ပါးအားဖြင့်ဝေဖန်လိုက်တယ်အဲ့တော့ပထမဦးဆုံးဘသူကစစက္ခုဆိုတဲ့အဓိပ္ပာယ်ဟာတဲ့နော်စက္ခုဆိုတာပြောကြားခြင်းဆိုတဲ့အဓိပ္ပာယ်ရှိတယ်တာယာတယ်ဆိုတဲ့အဓိပ္ပာယ်လည်းရှိတယ်နော်ပြီနော်ထင်စွာပြတယ်ဆိုတဲ့အဓိပ္ပာယ်လည်းရှိပါတယ်ဒါကြောင့်ကျွန်တော်လိုင်းတာပေးထားတယ်မမိတ်ဆွေတို့စာအုပ်တွေမှာအဲ့ဒါတာပြီးမှတ်ထားပါနော်စက္ခုဆိုတာတဲ့ပြောတယ်လို့ပြောတာနော်ပြောကြားတာကိုလည်းစက္ခုလို့အဓိပ္ပာယ်ရတယ်တာယာတာကိုလည်းစက္ခုလို့အဓိပ္ပာယ်ရတယ်တဲ့နော်ထင်စွာပြတယ်ဆိုတာလည်းစက္ခုလို့အဓိပ္ပာယ်ရတယ်မျက်လုံးဆိုတာအပြင်ကိုအဲ့ဒါကြီးရသေးတယ်ဒါကြောင့်ကျွန်တော်တို့ပြောတယ်လေသွားလို့ပြောလိုက်ရင်လမ်းလျှောက်တဲ့အဓိပ္ပာယ်ရတယ်လို့ဗဇက်ထဲရတယ်အဓိပ္ပာယ်ရနော်အဲ့ဒီလိုအဓိပ္ပာယ်ကွဲကိုဖော်ပြထားအဲ့တော့စက္ခုတည်တဲ့ပြောကြားတယ်တာယာတယ်ထင်စွာပြတယ်သုံးချက်အဲ့တော့ပြောကြားလို့စက္ခုမိဤဆိုစက္ခုကဘယ်လိုလုပ်ပြောတော့ तू ကဗဇက်မှမပါတာဒီလိုဖြစ်တော့မယ်လေအဲ့တော့ပြောတဲ့အဓိပ္ပာယ်ကြီးကိုစက္ခုလို့တတ်ထားတယ်လေဒါဆိုဒီစက္ခုကဘာပြောလို့တော့ဆိုတော့မှမေးတော့မယ်ဒါကြောင့်ကျွန်တော်အဓိပ္ပာယ်ကိုရှင်းပြဝိညာဉ်ဤတရားဖြစ်၍တဲ့ညီညွတ်တီမညီညွတ်တီကိုပြောကြားတဲ့ကဲ့သို့ဖြစ်သောကြောင့်နော်ဝိညာဉ်ရဲ့တရားဖြစ်၍ညီညွတ်တီမညီညွတ်တီကိုပြောကြားတဲ့ကဲ့သို့ဖြစ်သောကြောင့်ပတာဒယုတ်သည်စက္ခုမိဤအဲ့တော့ပတာဒယုတ်ကလေးပါတဲ့ပတာဒယုတ်ကိုပြောတာတဲ့စက္ခုဆိုတာအဲ့တော့ညီညွတ်တီမညီညွတ်တီကိုပြောကြားတဲ့ကဲ့သို့ဆိုတာဥပမာလေးဓမ္မမိတ်ဆွေတို့ပြောကြည့်အောင်တိုင်9တိုင်ကိုတညီတဲ့စိုက်ပါဆိုပါတော့တိုင်9တိုင်ဒီဘက်ကတိုင်1တိုင်စိုက်တယ်နောက်တိုင်1တိုင်စိုက်တယ်နော်2တိုင်စိုက်လိုက်တယ်2တိုင်စိုက်လိုက်တယ်စိုက်လိုက်ပြီးတော့တတိယတိုင်စိုက်မယ်ဆိုဒီဘက်ထွက်နေမလားဟိုဘက်ထွက်သွားမလားတိုင်ကအတန်းလိုက်မညီပဲတစ်ဖက်ထွက်သွားမယ်ဆိုမျက်စိနဲ့ကြည့်နေရတာလေတယောက်ကမျက်စိနဲ့ကြည့်ဟေးဒီဘက်နည်းနည်းတိုးနော်ဟိုဘက်နည်းနည်းတိုးရပြီအဲ့နေရိုက်လိုက်တော့အဲ့တော့သူတစ်ဖြောင်းနေဖြစ်သွားတယ်အဲ့တော့ညီမညီကိုဘသူကပြောတာကပါဇက်နဲ့ပြောတာဒါပေမဲ့မျက်စိကမြင်လို့သာပြောတာเนาะဒါကြောင့်မလို့ညီတာမညီတာကိုတဲ့ပြောနေတယ်လို့ပဲအဲ့တော့တိုင်လေးတွေ3ချောင်း4ချောင်းဒီလိုအတန်းလိုက်လေးဖြစ်တာအထက်အောက်ကြည့်လိုက်တယ်ဟိုတိုင်ကိုနည်းနည်းရိုက်အောင်ဟေးကျန်တဲ့တိုင်နေနှိမ့်နေတယ်သူကမြင်နေတဲ့ရိုက်ဟောညီသွားပြီเนาะအဲ့တော့ပြောနေတယ်လို့ပဲတဲ့မျက်စိဟာเนาะဒါကြောင့်မလို့ညီညွတ်တီမညီညွတ်တီကိုပြောတဲ့ကဲ့သို့ဖြစ်သောကြောင့်ပတာရယုတ်တီစက္ခုမိဤနောက်တစ်ခါကျတော့တာယာတဲ့အဓိပ္ပာယ်ရှိတယ်ဒါဆိုမျက်စိကဘာတာယာတော့သူကရူပါယုံတွေကိုတာယာတာပေါ့เนาะဒါကြောင့်ရူပါယုံကိုတာယာတဲ့ကဲ့သို့ဖြစ်သောကြောင့်စက္ခုမိဤစက္ခုပတာရနှင့်တကွာဖြစ်သောမျက်မှောင်ရိုးဖြင့်ပိုင်းခြားအပ်သောမျက်လုံးအသားဆိုင်ကိုလည်းအဲ့နေရာမှာစလုံးပေါင်းရိုက်ထားတာမှားနေတယ်ဓမ္မမိတ်ဆွေများထားနယူလို့ရေးရမှာနငယ်ရက်ပင်နှစ်ချောင်းငင်ဖြစ်ရမှာเนาะရက်ပင်ကြံခဲ့တယ်နှစ်ချောင်းငင်ပဲပါတယ်ရက်ပင်ကြံခဲ့တယ်အတိတ်ပဲအရန်กว่าတယ်เนาะဓမ္မမိတ်ဆွေတို့အဲ့ဒါကျွန်တော်လည်းဒါမတွေ့ဘူးဒီစစ်တုံးကကြော်သွားကြတာပေါ့เนาะဒါတွေနငယ်ရက်ပင်နှစ်ချောင်းငင်နယူเนาะအဲ့တော့ထာနယူပစာအားဖြင့်တဲ့စက္ခုဟုခေါ်၏အဲ့တော့ရူပါယုံကိုတာယာတယ်လို့ဖြစ်လို့စက္ခုလို့ခေါ်တယ်ဒါဆိုအဲ့ဒီစက္ခုဒီဘသူကိုပြောတဲ့တုံးပတာထယုတ်ကိုပြောတာပတာထယုတ်ကိုစက္ခုလို့ပြောတာအဲ့တော့မျက်လုံးကြီးတစ်လုံးလုံးကိုလည်းစက္ခုလို့ခေါ်လို့ရတယ်တဲ့ဘာကြောင့်လို့ထာနယူပစာအားဖြင့်ရမယ်နော်ထာနယူပစာပြီးရင်အဲ့ဒါလေးနဲ့ရှင်းပြပေးမယ်လေဘုဟုတုတ္တပါစာမွဲမှာတော့
ဒါလောက်ကြီးမမေးပါအောင်เนาะဒီစလုံးကြီးရေးတိုင်လည်းရတယ်မရေးပဲကြော်ချလည်းရတယ်ပရိယေအားဖြင့်လည်းရတယ်เนาะအဲ့လောက်ရေးရင်ရအဲ့တော့အစင်းကိုထင်စွာပြသောကြောင့်စက္ခုမီဤဒါကထင်စွာပြတယ်ဆိုအဓိပ္ပာယ်เนาะထင်စွာပြတယ်ဟောဒီဟာလေးကအနီလေးပေါ့အပြာလေးပေါ့ဘသူကပြပေးတာတော့စက္ခုကပြပေးတယ်เนาะဒါကြောင့်အစင်းကိုထင်စွာပြတတ်သောကြောင့်စက္ခုမီဤအဲ့တော့စက္ခုရဲ့အဓိပ္ပာယ်ဖွင့်၃ချက်ဒီ၃ချက်ထဲမှာစောစောကပြောတယ်နံပါတ်1ကိုကြည့်လိုက်ရင်စက္ခုပတာဒကိုဘယ်လိုခေါ်လဲဆိုတော့ပတာဒရုပ်ကိုစက္ခုလို့ခေါ်တာနော်ရမယ်နော်ပတာဒရုပ်မျက်စိမှာရှိတဲ့ပတာဒအကြည်လေးကိုစက္ခုလို့ခေါ်တယ်မျက်လုံးကြီးကိုလည်းစက္ခုလို့ခေါ်တယ်ဘာနည်းအားဖြင့်ခေါ်လဲထာနယူပစာအားဖြင့်အဲ့တော့ထာနယူပစာဆိုတာကဘာကိုပြောတာလဲဆိုတော့တဲ့မမိတ်ဆွေများဒီဟာလေးမှတ်ချင်လဲစကရင်ရှော့ရိုက်ပြီးမှတ်နော်အဲ့တော့ထာနယူပစာဆိုတာထာနီနဲ့ဥပစာကိုတွဲယူတာနော်ထာနီနဲ့ဥပစာတွဲယူတာအဲ့တော့ထာနီဆိုတာဘာပြောတာတုံးဆိုတော့အဲ့ဒီနေရာမှာရှိနေတဲ့ဟာဒီမှာတော့နားလည်လွယ်အောင်လို့တီသူလို့ပြောလိုက်တာလေဟုတ်ပြီနော်အဲ့ဒီဌာနမှာတီတဲ့သူအဲ့ဒါဌာနီဌာနီမှာတဲ့ဌာနမှာတီတဲ့သူရဲ့အမိကိုဌာနမှာတင်စားရည်ဆိုလိုက်တာရမယ်နော်ဌာနမှာဒီဌာနမှာဘယ်သူရှိလဲဆိုလိုတာဒီမျက်လုံးကြီးမှာဘယ်သူရှိလဲစက္ခုပတာဓာရှိတယ်အဲအကြောင်းစက္ခုပတာဓာရှိတဲ့ကြောင့်မျက်လုံးကြီးကိုလည်းစက္ခုလို့ခေါ်မယ်နော်ဟုတ်ပြီနော်အဲ့တော့ဓာတ်ရိုက်ကပတာဓာယုတ်မျက်လုံးကြီးကိုစက္ခုလို့ခေါ်တာကထာနယူပစာအားဖြင့်ခေါ်တာနော်ရမယ်နော်အဲ့ဒါကြောင့်အောက်မှာပြထားတယ်စက္ခုပတာဓာနဲ့မျက်လုံးနဲ့နှစ်ခုရှိတယ်အဲ့ဒီမျက်လုံးမှာတည်နေတာကစက္ခုပတာဓာကတည်နေတာနော်မျက်လုံးမှာရှိနေတာအဲ့တော့မျက်လုံးမှာရှိနေတာကစက္ခုပတာဓာမြားလေးပြထားတယ်စက္ခုပတာဓာကိုဘယ်လိုခေါ်တော့စက္ခုဒါဆိုရင်ဟိုဘက်ကမျက်လုံးကြီးကိုလည်းဘယ်လိုခေါ်မလဲစက္ခုလို့ခေါ်မယ်အဲ့တော့ကျွန်တော်တို့ကဒီဘက်ကစက္ခုပတာဓာယုတ်ဒီဌာနီနော်မုတ်ချတရားဟိုဘက်ကဟာကဌာနယူပစာနော်ဟုတ်ပြီနော်အဲ့တော့ဒီဘက်ဒီဌာနယူပစာအဲ့တော့ဒီလိုပဲကျွန်တော်တို့တွေသုံးတယ်လေဓမ္မမိတ်ဆွေတို့ကျွန်တော်တို့ကအခုဒါကြည့်ရင်မျက်စိရှုပ်နေတယ်တိတ်နားမလည်ဘူးလို့ဖြစ်နော်ဒါကြောင့်ဒါဒီကြနားလည်အောင်ရှင်းပြဖို့အတွက်မြန်မာလိုအဓိပ္ပာယ်ရှာပေးရတယ်ကျွန်တော်တို့ဥပမာဓမ္မမိတ်ဆွေတို့ဒီနေရာမှာနေတဲ့သူကရှမ်းနေဟုတ်ပြီနော်ဟောဒီရွာကြီးမှာနေတာကရှမ်းနေဒါဆိုရင်အဲ့ဒီရှမ်းဆိုတဲ့စကားလုံးကိုဒီရွာမှာနာမည်တက်လို့ရတယ်သဘောပေါက်နော်ဟောဒီရွာမှာနေတာရှမ်းအဲ့တော့ကျွန်တော်ကဒီရွာကြီးကိုခေါ်လိုက်တယ်ဘယ်လိုခေါ်လိုက်ရှမ်းရွာလို့ခေါ်လိုက်ရွာကရှမ်းလူမျိုးမရှိဘူးဟုတ်ပြီနော်ရွာဆိုတာရှမ်းလူမျိုးမရှိဘူးဒါပေမဲ့ဒီမှာနေတဲ့သူရဲ့နာမည်ကိုယူပြီးတော့မှရွာမှာတက်ပေးလိုက်တာအဲ့ဒါကြောင့်ရှမ်းရွာလို့ဖြစ်သွားအဲ့ဒါဌာနယူပစာနော်သဘောပေါက်ပြီနော်အဲ့တော့ဌာနယူပစာဆိုတာရှိတဲ့သူကိုရဲ့နာမည်ကိုယူ၍နေရာကိုအမိပေးတာနော်ဒါကြောင့်ဒီမှာ तू ကမျက်လုံးထဲမှာရှိနေတာကပတာဓာယုတ်အဲ့ဒီပတာဓာယုတ်ကစက္ခုပတာဓာဒါကြောင့်မလို့အဲ့ဒီစက္ခုဆိုတဲ့စကားလုံးကိုယူလိုက်တယ်ဒီမျက်လုံးကြီးကိုပေးလိုက်တယ်ဒါဆိုမျက်လုံးဒီစက္ခုရမယ်နော်အဲ့ဒါကြောင့်မလို့ကျွန်တော်တို့သုံးချက်အဓိပ္ပာယ်ဖွင့်တဲ့နေရာမှာကြည့်လိုက်လို့ရှိရင်ကျွန်တော်တို့စက္ခုရဲ့သုံးချက်သောအဓိပ္ပာယ်ဖွင့်ကိုကြည့်လိုက်လို့ရှိရင်မလဲဆိုလို့ရှိရင်အဲ့ဒါနံပါတ်1မှာနော်နံပါတ်1ကညီမညီကိုပြောနေသလိုပါပဲတဲ့နော်အဲ့တော့ပြောတယ်ဆိုတဲ့အဓိပ္ပာယ်ကြောင့်မလို့ तू ကရှင်းပြတယ်ဟုတ်တယ်လေမျက်စိကညီမညီ तू ပဲကြည့်ပြီးပြောပေးတာပဲဆိုတဲ့အဓိပ္ပာယ်နဲ့ရှင်းပြတယ်နော်နောက်ကနံပါတ်2ကตาရတယ်ဆိုတာ तू ကဘာကိုပြောနေတာလို့ပတာရယုတ်ကိုပြောတာဒီပတာရယုတ်ကအစင်းနေဒီပေါ်မှာမြင်တယ်နော်ဒါကြောင့်ตาရတယ်ဒါဆိုရင်မျက်လုံးကြီးကိုလည်းစက္ခုလို့ခေါ်မယ်ဒါကမျက်လုံးကိုခေါ်တာဒီဌာနယူပစာနော်ပြီးတော့နံပါတ်3ကကြတော့အစင်းတွေကို तू ကပြပေးနေတာဒါအဖြူပေါ့အနီပေါ့အပြာပေါ့စသဖြင့် तू ပြပေးနေတာမဟုတ်သူ့ကိုထင်စွာပြတယ်လို့လည်းပြောလို့ရတယ်နော်ရမယ်နော်အဲကြောင့်စက္ခုဝိညာဉ်ဆိုတာတဲ့အဲ့ဒီစက္ခုပတာရမှာမှီတတ်သောကြောင့်သို့မဟုတ်စက္ခုပတာရမှာမှီပြီးဖြစ်တဲ့စိတ်ဒီစက္ခုဝိညာဉ်လို့ခေါ်ပါတယ်နော်ဟုတ်ပြီနော်ဓမ္မမိတ်ဆွေများအဲ့တော့ကျွန်တော်တို့ကဒါဘယ်ရောက်သွားပြီလဲဆိုတော့စက္ခုနဲ့ပတ်သက်ပြီးရှင်းပြီအဲ့တော့ယနေ့သင်ခန်းစာအချိန်ကဤများနဲ့ပြည့်သွားပြီဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့တောတာဂာနဇိန်ဝါစတဲ့အကုသလဝိဘက်တွေကိုနောက်တစ်ပတ်မှာဆက်ပြီးတော့ဆွေးနွေးသွားပါမယ်ဓမ္မမိတ်ဆွေများအားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေကိုယ်စိတ်နှပြကျမ်းမာချမ်းသာကြပါစေဗုဒ္ဓဂုဏောအနန္တောဓမ္မဂုဏောအနန္တော
တံဃာကုနောအနန္တောမာတာပိတုကုနောအနန္တောအာစရိယကုနောအနန္တောဟုအနန္တကိုယ်၏ကျေးဇူးရှင်တို့ကိုဝန်ဒီဝန်လာမိယုတိမြတ်တို့လက်ဆုံးမူ၍ရှေခိုးကြောပါ၏အရှင်ဘုရားယနေ့ယခုအဘိဓမ္မာဒေသနာတော်ကိုနာယူတင်ကြားရသောကုသိုလ်ကောင်းမှုတို့၏အဖို့ဘာကတို့ကို၎င်းအာလုံးကြာကြာသည်များအမြအမြအမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုအာလုံးကြာကြာသည်များအမြအမြအမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုအာလုံးကြာကြာသည်များအမြအမြအမြယူတော်မူကြပါကုန်လောသာ